ရောဂါသက်ကလေး1398ခုနှစ်ဇေယျလ34ရက်ခရစ်နှစ်2016ခုနှစ်6လပိုင်း29ရက်တနင်္ဂနွေနေ့နာနေပိုင်းချင်းကာလတွင်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဆွေမုတ်တော်ဘုရားဝင်းတွင်မင်္ဂလာမြခင်ဓမ္မယုံတွင်၌6ချိန်မြောက်ဖြင့်အစဉ်အတင်းမှပြုလာသောဝိပဿနာ10ရက်လုပ်ပေးတရားစခန်းပွဲ၏10ရက်မြောက်နေ့နာနေပိုင်းချင်းကာလဖြစ်ပါတယ်ဒီနေ့နာနေဘိန်ချင်းကကလမှာတို့ယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းနာချမ်းမသားမယ်ဓမ္မဒေသနာကလမ်းစဉ်အတိုင်းလျှောက်ခြင်းပန်းတင်ရောက်မယ်ဆိုတဲ့တရားပဲဖြစ်ပါဘာတရားပါလဲဘုရားဘာသာမှာလမ်းစဉ်လည်းရှိတယ်ပန်းတင်လည်းရှိတယ်လမ်းစဉ်လည်းရှိတယ်ပန်းတင်လည်းရှိတယ်ဆိုတာလမ်းစဉ်ဆိုတာကမက်ကင်ပန်းတင်ဆိုတာကနိုင်ပါလမ်းစဉ်အနေလျှောက်ခြင်းပန်းတင်ရှောင်းအဲ့ဒါလမ်းစဉ်ဆိုတာမက်ကင်ကျင့်စဉ်လိမ့်ကျင့်နိုင်ပါရောမက်ကင်ကျင့်စဉ်လို့ဆိုရတဲ့မက်ကင်၈ပါးရှိတဲ့အထက်မှာအဓိကအရေးကြီးတဲ့မက်ကင်တွေပါလဲကာမဒိဋ္ဌိတမ္မာဒိဋ္ဌိဉာဏ်သိဆိုတမ္မာဒိဋ္ဌိဆိုတာကောင်းမွန်မင်္ဂန်စွာသိမြင်ခြင်းကောင်းမွန်မင်္ဂန်စွာသိမြင်တယ်ဆိုတာအဲ့ဒီမှာကောင်းမွန်မင်္ဂန်စွာသိမြင်ခြင်းလို့ပြောတဲ့အတွက်ကြောင့်တိစေရနေစေရအမှန်တည်းမှတိနေတာမှမှဖြစ်ပါလေအဲ့တော့တိစေရနေစေရအမှန်ကဘာလဲဆိုယုတ်နံခန္ဓာတခြားလဲယုတ်နံခန္ဓာလိုက်ယုတ်နံခန္ဓာကိုရှုဖွားအားထုတ်ရင်းနဲ့အမှန်တည်းတိလာတဲ့အခါဒုက္ခလို့တိလာတယ်လားဒုက္ခလို့တိလာတယ်လားဘာလို့ဒုက္ခလို့တိလာရတာလဲဆိုအရှိပင်ကိုမူလသဘောကပကတိအရှိသဘောဒီဒုက္ခဖြစ်လို့ဆင်းရဲဖြစ်လို့ဒုက္ခလို့တိလာတယ်ကျင့်စဉ်အတိတ်ကျင့်တယ်ဒီရင်းဒီမှာအမှန်လို့ယူလို့ရတယ်ဒါကတော့နောက်တိုင်းဒီနေရှင်နေရနေတသနာပြင်နေရှင်နေရနေလက်ခံအဲ့ဒီဒုက္ခသစ္စာကိုသူတို့လေ့လာပြီးတဲ့အခါကျတော့အဲ့ဒီမှာဗုဒ္ဓဝါဒသည်အဲ့ဒီမှာအဆိုးမြင်တဲ့ဝါဒလို့သူတို့ဝေဖန်ကြတယ်ဘာလို့လဲဒုက္ခကိုအတိတ်ကအလေးပေးပြီးတော့မှပြောထားတာဖြစ်တဲ့အတွက်ကြောင့်အဆိုးမြင်တဲ့ဝါဒဆိုပြီးတော့ဆွဆွဲရခြင်းဘုရားကနေဘုရားဝါဒကဘသူတွေပဲစွတ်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 ဝေဖန်ဝေဖန်ပိန်ချပိန်ချအရှိအတိုင်းသိဖို့ဒီသာပတနာဖြစ်တယ်အရှိကဒုက္ခဖြစ်နေလို့ဒုက္ခလည်းသိရမှာပေါ့အဲ့ဒါကိုသူများစကားပြောတာကြမယ်အဲ့ဒီလူကြီးလေအဲ့ဒါဆိုဒုက္ခလုံးမယ်အဲ့လို့မဟုတ်ဘူးဘုရားဝါဒမှာအလဲအရှိကိုသိတယ်ဝါဒအရှိသည်တခြားလားဒုက္ခလားဒီဒုက္ခလေးတက်တက်နဲ့ညုံပြသွားတဲ့ဆိုရင်ဒါဆုံးမြဝါဒလို့ဆွဆွဲလို့ရတယ်လက်ခံရတာတော့အဲ့ဒီဒုက္ခကိုရှုကြည့်နေတာဘာလဲဆိုဒုက္ခမှလုံမြောက်ဖို့ရှုကြည့်တာပြောစမ်းရအောင်ဒုက္ခတိဖို့ဆိုတာဘာနဲ့တိရတာလဲပါမာဒိဋ္ဌိဉာဏ်ပြောစမ်းရအောင်ပါမာဒိဋ္ဌိနဲ့ဉာဏ်နဲ့ပါမာဒိဋ္ဌိဉာဏ်အတိနဲ့ရှုကြည့်ရင်ရှုကြည့်ရင်လည်းဉာဏ်တဲ့ကထင်လာတာကဒုက္ခဒုက္ခရှိလို့ဒုက္ခတိလာတာအမှန်ရှိကိုဉာဏ်တိနဲ့တထပ်သမီးအောင်ရှုကြည့်နေတဲ့ဆွမ်းအားရှိတဲ့အချက်ကကြတော့ဒီလိုပဲတိနေလားတိမြင်လာပြီးတော့ဒီဒုက္ခနာတင်ရနေသလားဒုက္ခရဲ့အဆုံးကြောင့်အဆုံးထိညာရောက်သွားနေတာလားဒုက္ခအတိအမြင်နဲ့ကြော်ဖြတ်တာဒါကြောင့်ယောဂီသူတော်ကောင်းတွေကနေပြီးတော့တရားလုံးဝမြတ်အထုတ်တဲ့အခါမှာစတော့အဲ့ဒီမှာယုံနံယုံနံဒီအမှန်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီယုံနံကိုရှုကြည့်ရတယ်ရှုကြည့်တဲ့အခါအတ္တဇဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးတင်ပြလာလို့အဲ့ဒီလက္ခဏာကြီး၃ပါးတည်းကနေအိဇလက္ခဏာကြီးဒုက္ခလက္ခဏာတင်ပြလိုက်တဲ့အချိန်ကကြတော့အဲ့ဒီမှာယောဂီတွေဟာအခက်အခဲအကြအတဲ့ပြဿနာမျိုးမျိုးတက်လာမျိုးမျိုးတက်လာတဲ့အခါမှာမဟုတ်လေခန္ဓာကအော်တိုမက်တစ်ပေါ်ပြလာတာကဒုက္ခပိဋကနာတက်ဖြစ်လာတယ်ရှုပ်ချက်ခတ်လာတယ်မုန်းကြလာတယ်ခန္ဓာတစ်ခုလုံးကအနေရခံမတက်ပါတဲ့သဘောအထိတက်ရောက်လာတယ်အဲ့လိုတက်ရောက်လာမှဘာဖြစ်သလဲဆိုအဲ့ဒီလိုတက်ရလာတာဟာတခြားလားဒုက္ခကိုပြီးတာလားတင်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 းနဲ့အဲ့ဒီမှာဒီယောဂီတွေအဲ့ဒီဘာဖြစ်လာသလဲဆိုတဖြည်းဖြည်းပြောလာတာလားညှိငွေ့လာတာဘာမြင်လို့ညှိငွေ့တယ်ဒုက္ခမြင်တဲ့အခါငြင်းငွေတယ်ငြင်းငွေလို့ဘာဖြစ်လဲပေးချနာကြရောက်နေတာအဲ့ဒီတက်ကနေပြီးအကျင့်ကြက်ထဲရောက်တယ်လို့ခံစားအကျင့်ကြက်ထဲရောက်တယ်လို့ခံစားမှဘာဖြစ်လဲလဲလုံမြောက်ခြင်းစိတ်ဖြစ်မှာပြောစမ်းရမလားအက
ြည့်ချင်းဤငွေလို့လူမြောက်ချင်းစိတ်ပေါက်လာပြီဆိုတဲ့အခါကျမှသူညာကရှားလာတယ်ရှားလာတယ်ရှားလာခန္ဓာကနေပြီးဘယ်လိုသဘောရှိလဲဗာလဲညာလဲရှားလာတယ်ဒီအချင်းကြထိရောက်နေတာဘာလို့လူရောက်နေတာလဲလို့ရှားကြည့်တဲ့အခါညိညိလို့ရောက်လာတယ်ဒါလည်းဘာလို့ဘောင်းညိနေတယ်လဲဒုက္ခငါဟာလို့လောက်ထားတာဟုတ်ဗျအဲ့ဒီကညိနေတာပေါ့ဒုက္ခဆိုတဲ့ဟာကောင်းတဲ့ဟာလားမကောင်းတဲ့ဟာလားမကောင်းတဲ့ဟာညာလို့လောက်ထိုင်းလူလိုက်မလားလူမိုက်လားရှင်းနေတာပဲဒုက္ခဆိုဆုံးပလိုက်ရမယ့်အရာကြီးကိုသိမ့်ပိတ်တာပါတိနေရမယ်အရာအတိအနေနဲ့ဆုံးပရမယ်အရာဒုက္ခဆိုတာသိမ့်ပိတ်ထားရမှာလားအတိအနေနဲ့ဆုံးပယ်ထားရမှာလားတနေ့တုန်းကပြောခဲ့ပြီပြဒီပါအထောက်ခံပေါ်ကျသွားတယ်လေရှင်းတာပဲအဲ့ဒါတိတိရှင်းတာတော့မရှိဘူးအဲ့တော့ဉာဏ်တက်ကနေပြီဒီလိုပိန်ချပြီးတော့နင်းငွေပြီးတော့ဉာဏ်ဝင်လာတော့အချင်းချက်ထဲရောက်မယ်ညိတာလေးတွေလိမ့်ရှာဘာနည်းနဲ့ဒုက္ခငါလို့အိုးအေးအာဆိုတည်တာအဲ့ဒါရေးကြည့်တယ်အော်အေးအာလို့ဖြစ်ဖို့ရေးကြည့်တယ်ဆုံးဖြတ်ချက်ကြပါကအော်ဆိုတာဘယ်သူမှသင်ပေးရတာမဟုတ်ကိုယ့်ကိုယ်သိရတာအော်ဆိုတဲ့ဟာကိုယ့်ကိုယ်ဆုံးဖြတ်ချက်ချတာသဘောပေါက်သွားတယ်ပေါ့သဘောပေါက်သွားတဲ့အချိန်မှာဒုက္ခနေရှိနေတယ်သူရှိတော့ရှိနေတယ်ဒါပေမဲ့မနှိတော့ဘူးသိအောင်ပဲကြိုးစားတော့ရှိတယ်ရှိတယ်မနှိတော့ဘာလဲတီအောင်လဲကျိုးစားအရှိမသိအဲ့ဒါတီရင်တီနေဆောဆောင်းတော့ကအခက်ခဲတဲ့အကြတဲ့တွေပြဿနာတွေဟာတဖြည်းဖြည်းနဲ့ဘာဖြစ်တော့လဲပြေလျော့သွားဟာဒုက္ခပြေလျော့တယ်ဆိုရင်ဘာလို့ရတာလဲဒုက္ခဘက်ကိုဥလဲလာတယ်အဲ့မှာဒုက္ခဘက်ကိုဥလဲလာတယ်အဲ့အချိန်မှာအရှိတဲ့ဒီမနစ်သက်နဲ့မตายရနဲ့ဘုန်းကြီးကပေးအော်ဟောတာနော်နစ်သက်ပါရင်အန္တရာယ်ကြတဲ့တန်ရောက်သွားမယ်အဲ့ဒါကြောင့်မလို့မနစ်သက်မပါရဘူးဆိုပြီးတော့အဲ့ဒီမှာဒါအဲ့ဒီကနေပြီးဒုက္ခနေအဲ့ဒီမှာဒီဒုက္ခဆိုတာတခြားကိုပြောတာလားဖြစ်ချင်းဖြစ်ချင်းကိုပြောတာလားအဲ့ဒါတွေကိုရှုကြည့်လို့အဆုံးရောက်သွားပါမှာဗလဲဘန်းတဲ့ကြောက်ဆုံးရောက်မှုဘန်းတဲ့ပြောပါလိမ့်မလားဖြစ်ချင်းဖြစ်ချင်းရှိရတာနဲ့ဖြစ်ချင်းဖြစ်ချင်းမရှိတဲ့ပြောစမ်းဟဲ့ရတော့ချင်းချင်းတချင်းမရှိတဲ့နေရာကိုညံရောက်သွားလိမ့်မယ်။အဲ့ညံရောက်သွားမဲ့ဟာတခြားလားနိုင်ပန်လိုက်။ဟုတ်ပြီ။နိုင်ပန်နိုင်ပန်။အပြောတက်တက်ရှိတာလားတကယ်ရှိတာ။နိုင်ပန်။ကဲအဲ့ဒါဆိုနိုင်ပန်ဆိုတော့တိုက်အတိရခက်တယ်ဖြစ်ဖြစ်မမြင်ဘယ်လိုမှဟောလို့မရ။နားမလည်နိုင်ဘူး။အဲ့ခက်လို့မရ။ဖြစ်ဖြစ်မမြင်လို့တော့ကွာ။ဘာမှအနိုင်စပြောလဲမရဘူး။ဒုက္ခလည်းနားမလည်ဘူး။အနာတ္တလည်းနားမလည်ဘူး။နာကတော့ရှုံးတာပဲသစ္စာတရားမင်းနဲ့စာတရားလူမျက်နှာရင်ဖြစ်ပြမမြင်တဲ့လူထားပြချင်းစိတ်ပေါ့မှာဟုတ်လားဖြစ်ပြမမြင်တော့အဲ့ဒါကိုဟောနေတယ်အဲ့ဒီမှာဒုက္ခရဲ့သဘောကသဘောတွေကိုမင်းနဲ့စာလူတရားလူဘူးထုံမကြောင်းတော့ရှိရရှိဒီထားပြချင်းစိတ်ပေါ့မှာချိပါချင်းလူလူမေးပေါ့ချင်းလူလူအဲ့လိုဖြစ်တော့မှာစိတ်တက်ကလည်းပဲခုလူခုလူအောင်းဒီအောင်းပဲဖူတီဖူတီဟုတ်လားဘယ်လိုဖြစ်တော့မှာကြည့်ကြမယ်အဲ့လိုဖြစ်သွားမှာဘလို့မှမနဲ့ချက်နေဦးဒီတရားသစ္စာတရားကိုဘလို့မှနှိမ့်ချက်နေနှိမ့်ချက်နေအောင်တောင်းလဲသစ္စာတရားကိုဒါဒုက္ခပဲလို့အဲ့ဒီပြီးနေတယ်ထားအောင်လေအရသာမခံနိုင်ဘူးနော်ဦးရှင်နေချင်းနေသေးချင်းနေပြောလေဟာဆုံးဆုံးခါကြည့်ကြမယ်နော်ဟာအဲ့ဒီဟာနားလဲတယ်ထားအောင်တော့နှိမ့်ပါအောင်တော့ဖြစ်ပြမယ်ဘလို့မှမသိဘူးကြည့်ကြမယ်နဲ့နှိမ့်စားလဲမသိဘူးတော့ခလဲမသိဘူးအနာတလဲမသိဘူးတော့ခသေးစားလဲမသိဘူးပြီးတော့လဲဆိုနှိမ့်ပါအောင်လဲအကဲခလို့မရအောင်အဲ့တော့အဲ့ဒီမှာဘလို့မှသဘောမပေါက်နိုင်ဘူးအဲ့ဒါဖြစ်ပြနေဖို့ရင်းကြည့်လားဖြစ်ပြနေမှဘယ်ပေါ်ရောက်လမ်းတော်ရောက်လမ်းကိုလဲပဲအဲ့ဒီမှာလမ်းလွဲလမ်းမတွေအများကြီးရှိတယ်ပေါ့မှန်ကန်တဲ့လမ်းပေါ်ရောက်ဖို့အဲ့ဒီမှာမလုပ်လဲအစဉ်တိုင်းရှောင်းနောက်ဆုံးကြတော့အဆုံးရောက်ရင်ဘာတွေ့မလဲဘန်းတဲ့ဘာတွေ့မလဲဟဲ့ဘန်းတဲ့ဒီတခြားလက်နှိပ်ပါလားဘုဒ္ဓဝါဒဒီအဆုံးမြင်တဲ့ဝါဒလားလွတ်မြောက်ရေးခြင်းရှင်ရှိတာလားဘယ်ဘာသာထဲမှာမှမရှိဘူးဘုဒ္ဓဘာသာထဲမှာပဲရှိတယ်ဘုဒ္ဓဘာသာဖြစ်မှအဲ့ဒီနှိပ်ပါကိုအနှံ့ဆော်ခွင့်ရှိတာရှင်းပြရနော်ဒါဆိုနိဗ္ဗာန်ကိုဟောရတော့မယ်ဆိုတော့အဲ့ဒီမှာနိဗ္ဗာန်ကအလွန်မှန်လျက်ခတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဖြစ်ဖြစ်မြင်ပြီးသူမှာဟောလို့ရမှာအဲ့တော့အဲ့ဒီနိဗ္ဗာန်အလွန်အမှန်မှန်လျက်ခတ်ပါတယ်သိမြင်ရခတ်တယ်နားလျက်ခတ်တယ်အဲ့ဒီသိမြင်နားလျက်ခတ်တဲ့နိဗ္ဗာန်ချက်ချင်းမြင်ဖို့ခတ်တယ်အဲ့ဒီဖြစ်ဖြစ်မြင်လို့အဆုံးရောက်သွားမှသူဒီမှာအဲ့လိုမဟုတ်ဘူးဆိုရင်ဒီနိဗ္ဗာန်ကိုဘယ်သူကဖုံးထားတယ်လဲဆိုရင်နိဗ္ဗာန်ကိုမသိနိုင်အောင်ဖုံးကွယ်ထားတဲ့တရားတွေရှိတယ်
ဲ့ဒါကဘာလဲဆိုတဲ့အခါနံပါတ်၁ခန္ဓာဖုံးတာဘာဖုံးတယ်နိဗ္ဗာန်ကိုဘသူဖုံးထားတယ်ခန္ဓာခန္ဓာ၅ပါးရှိနေသည်၍နိဗ္ဗာန်ကိုမမြင်နိုင်ဘူးနိဗ္ဗာန်ကိုမမြင်အောင်ဘသူကခန္ဓာတယ်ခန္ဓာခန္ဓာအဆုံးရောက်မှာနိဗ္ဗာန်တွေ့ပါဦးဗျဒါဆိုအဲ့ဒီအဆုံးရောက်အောင်မြင်သွားဖို့ဆိုတာဒီခန္ဓာကိုကြည့်ပြီးသွားခန္ဓာကြည့်ပြီးတော့ခန္ဓာအဆုံးရောက်မှာနိုင်ပါဒါဆိုခန္ဓာကြီးကြွယ်ရတယ်ပေါ့ဒါကြွယ်ရတယ်ခန္ဓာကနေနိဗ္ဗာန်ကိုခန္ဓာကနေဖုံးကွယ်ထားတာနိဗ္ဗာန်ကိုဘာဖုံးကွယ်ထားတယ်ဖုံးကွယ်ထားတယ်အဲ့ဒီခန္ဓာကိုဘယ်သူကဖုံးထားတာလေဆိုတော့ပညာဖုံးထားတာပါဘာလို့လဲခန္ဓာနိုင်နိုင်ပါပေါ်မှာပါဖုံးထားတယ်ခန္ဓာဖုံးတာအမလေးကရင်တာသဖို့မရမှာတောက်ပါပဲကွာအဲအဲနိုင်ပါကိုဘယ်သူဖုံးဒါကနိဗ္ဗာန်နိဗ္ဗာန်ပေါ်မှာခန္ဓာဖုံးခန္ဓာကနေပြီးတော့ဖုံးထားတယ်ခန္ဓာအပေါ်မှာဘယ်သူဖုံးပြန်တယ်လဲဆိုတာကပညာဖုံးဘာလို့လဲခန္ဓာဆိုတာကရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာကောင်းတဲ့တော့မှန်တမ်းပုံဟန်နမိတ်အကြိမ်ရောင်းနေရှိနေတာလာတတတိတဘောနဲ့ရှိနေတာတတတိတဘောနဲ့ရှိနေတာကအဲ့ဒီမှာတတိဟိုဝါယလိုင်းထဲမှာရှိနေတယ်လျှက်စရဆွမ်းအင်းလို့ပေါ့ဗျာခန္ဓာတွေကလည်းရှိနေတာဆွမ်းအံတတိတရားပေါ်ကြီးဟောတော့တာဟောတော့တာအရင်ကပြင်းရတဲ့ပရမတ်စပယ်ချက်ပေါ်ပညာခွာပရမတ်ချက်တိတ်တိခွာတမတိတိရှာဒီဒီရစကမှာအဲ့ဒါမပါလို့နေနေပေါ်လို့တရားဒါတော့မကြည်တော့ဘူးဒီနေ့စာပြောရအောင်နော်ခရိုင်ကအစင်းတိန်ပေါ်တယ်ဟိုဟိုစီစဉ်မနဲ့ဒီမနဲ့ကိုယ်ကခေါ်တယ်အသိမပါဘူးနော်အစင်းတိန်ပဲပြန်ခေါ်တော့မနေ့နေ့စကဦးစင်ကုတ္တမပြောစလဲစတော့စတော့အရင်ပုံစံမဖြစ်ပါနဲ့လေဒီကဥစ္စာအပါပဲ။မာရလို့ဆိုယောဂီညင်နော်ဦးစေ။အခုခုနှစ်ရက်အထိကလည်းတက်တက်ပေါ့ပြည့်ဖြစ်နေတယ်။အရှင်ဘုရားအရင်ပုံစံသာသွားဒီယောဂီတွေမညံ့ဘူးလေ။အာယောဂီတို့ကြည့်ကြည့်သာတယ်။အာလက်တက်ပေါ့ပြည့်ဖြစ်နေဆိုသူနိုင်တာပေါ့။မဟုတ်တော့ပြန်ကြည့်ကြည့်သာပါတယ်သူက။ယောဂီတွေမနိုင်ပါဘူးကြည့်ကြည့်သာပါလား။ဒီယောဂီတွေကအစွမ်းရှိတဲ့ယောဂီတွေတတ်ဆိုရင်ဒီနေ့ဆိုဘလောက်ကြည့်ကြည့်သာမှာလဲ။အဲဒီပြောတာ။အဲ့ဒါကဆက်အစင်းတိတ်သွားပါဆက်တာအဲ့ဒါဘာလို့လဲဘူးမနေ့ကပြောလို့ဒီနေ့မနေ့အဲ့ဒါကိုမကျေနပ်လို့ထောက်ပေါ်တာတဲ့ကောင်းပါပြီတူတူတော့ကောင်းလို့နိုင်ပန်သိချင်ပါဟုသိအောင်လုပ်ရတာလေဆန္ဒသိနိုင်ပန်ပေါ်မှာဘယ်သူဟုတ်တာလဲအဲ့ဒီခန္ဓာအဖုံးလို့ဆိုရတဲ့ဟာဘာနဲ့ကွာနင်းနဲ့ဒါကခန္ဓာအကြောင်းကောင်းကောင်းသိမှနိုင်ပန်ကိုမြင်ခွင့်ရှိမှာပေါ့ဘာအကြောင်းကောင်းကောင်းသိရလဲခန္ဓာကတဏှာအကျဉ်းချုပ်လိုက်တော့ဘာနဲ့ကယုံနဲ့ဟာယုံနဲ့ဆိုတာအကောင်ထဲတော့တဏှာပေါ်ဟာနဲ့ပဲအရေးယုံနဲ့ရှိနေတာလားဒါမှမဟုတ်လို့ဒီအရှိန်တတိနဲ့ရှိနေတာလားတတိနဲ့ရှိနေတယ်အဲ့ဒါဘက်ထရီအိုးဘက်ကလက်စစ်ဆွမ်းအောင်လို့ဘက်တီးရဲ့ဆွမ်းအင်တော့နောက်ပြီးတော့ဟုတ်လက်ရှိချိလိမ့်နေတာလက်ရှိရဲ့ဆွမ်းအောင်တော့မယုတ်တိထဲမှာပါတဲ့အဲ့ဒီမှာမယုတ်တိရဲ့အစတတိလို့ဒီနေ့လုံးထဲမှာပါတဲ့အချိုသတိလို့အဲ့ဒီလိုသတိနဲ့ရှိတာဘာနဲ့ရှိနေတယ်လဲဘက်တီးမျက်စိနဲ့မြင်လို့ရတာလားဉာဏ်ထဲမှာရှုကြည့်လို့ရတာလားဒါပေမဲ့သူကိုရှုကြည့်ဖို့အရေးအပေါ်မှာပါခမ်းတယ်ပညာခမ်းတယ်ကျောင်းပါခမ်းတယ်ပညာခံရတယ်ပညာဆိုတာကအဲ့ဒီမှာတကယ်ရှိတာမဟုတ်ဘူးသတ်မှတ်ထားတဲ့အမည်နာမခေါ်ရတာတက်တက်ရှိတယ်ညာမာသူတော်ကယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါဘာဘာနေနာဥဟိန္ဒိတလေယာကင်းကျွန်းတော်ဆင်းမြင်းသမီးမြတ်သမီးသားဟောအချမ်းတပါတော့လေရင်တော့တောင်းကြီးနေတပုတ်တရာအစရှိတဲ့အရာတွေဟာအဲ့ဒါတွေဟာအခေါ်ပါရှိတယ်တကယ်မရှိဘူး
မင်းစိတ်နဲ့မြင်တော့ရှိတယ်လို့ထင်ရပေမဲ့လို့အဲ့ဒါတကယ်ရှိတဲ့အရာမဟုတ်ဘူးအဲ့ဒီအရာတွေအဲ့ဒီအရာတွေကအတွင်းထဲကယုံမင်းဓမ္မတဘောတာမရှိရင်အဲ့ဒါတွေရှိစရာကြောင်းနားလည်လားတကယ်ရောနားလည်လားအဟောနားလည်လားပြည်ပြည်ရင်းရင်းမေးရသေးတယ်တို့တောင်းဖို့မှာအရင်က23နှစ်ဝါတော့23နှစ်တုန်းကလမ်းလျှောက်သွားတာ22မိုင်သွားပြည်တာပူလိုက်ရစီတီရက22မိုင်သွားပြည်တာအနောက်တည့်ရက်ကျတော့တောင်းဖို့ရောက်တော့ဆုံးတော့ဆောင်းသာပါကြည့်ဆုံးဆိုင်မှာမိဆုံးတော့ဆုံးဆုံးဝါစားပလောက်တော့အဝါစား30ပြီးပြီးအဝါစားဟောဘူးရံပြီးတုံးစေဟုတ်အဟုတ်တကယ်အဝါစားဟုတ်တုံးစေစားပါကိုရောပလောက်စားမယ်ဟိုတော့သုံးမချပလိုက်ကိုဘာကုန်မှာဆင်းရှားမျက်နှာမလာတော့ခုနကစွန့်လိုက်ဟင်းကုန်တယ်ဟင်းလိုက်စွန့်ကုန်တယ်သူစီဟာမရှိဘူးနေပေးစိတ်တတ်တော့မယ်မျက်နှာမလာတော့အဘလုံးလဲတော့မတတ်နိုင်တော့လို့ဒီမှာမွားသေးဘူးကိုဘာကုန်မွားသေးဘူးကိုဘာကုန်မွားသေးဘူးတော်မှာအဲ့ဒါဟုတ်လားဆော့ဆော့ကလေးကပြတ်ပြတ်မိတာလေအဲ့တော့ဘာလို့လဲဆိုပီပီအဝါစားမိတာလေဘာဝါစားမဟုတ်ဘူးပီပီအဝါစားမိတာအဲ့တော့ပီပီအဝါစားဆိုတော့အဲ့ဒါဒါပဲဖြစ်ဖြစ်အဲ့ဒီမှာအခုချိန်မှန်ကြတော့အဲ့ဒီမှာဟုတ်ဝါအောင်စားမှာပဲတောင်းအောင်ရှင်းကိုမဟာကူလိုက်အဲ့လိုပြောလိုက်တာတော့ပြူပြီးကြည့်ဒီကိုရိုလေးကပါလို့ပြပြဝါစားတွေ့ပလေးချင်းချင်းလည်းလုံးကြည့်တော့နာခတ်ကြုံဘူးလေပြပြဝါစားဆိုတာအဲ့လိုပြောတပတ်ကိုသုံးကန်လေးကန်ကောင်းစားအပြပြဝါလာပြပြအဝါစားလို့ခေါ်တာအဲ့ဒါပြောတာအခုလည်းအဲ့လိုဒီကလည်းပြပြသက်သက်သိသလားမသိဘူးလားလို့ဒီမှာသိချာမေးနေတာဝါတတမလုံးနဲ့ပြပြအဝါစားဆိုသလိုအခုလည်းဘီဘီပိမိနေနေသိပြီလားမသိဘူးလားလို့မေးနေလားအခုကြည့်ခုခန္ဓာမှာဝဲကြည့်တခြားဟာပြောနေတာအချိန်မရှိဘူးအခုခန္ဓာမှာရှိပဂရိနေရှိနေမြင်ရတယ်လက်တွေခေါင်းတွေခါးတွေခြေတွေလက်တွေနောက်ပြီးတော့သပင်းတွေပွင့်ခြင်းတွေခြေသက်လက်သက်သွားရေထူရေပအသာကြောရိုးရိုးတင်းတင်းရှိပါပါနေတာဟိုအတီးဒီအဲ့ဒါတွေမျက်စိမိုက်ပြီးကြည့်တော့အဲ့ဒါရှိတာလားယုံတာရှိတာလားတန်ဆိုအပေါ်မှာရှိနေတဲ့အရာအရှိမဟုတ်ဘူးပေါ့ရှင်းလားဘောမအမျက်စိနဲ့ဟောင်းရှာကိုစေရတော့ဟိုအမျက်စိတွေအဲ့ဒီမှာခေါင်းတွေခါးတွေခြေတွေလက်တွေဆိုတာတခြားလားအဲ့ဒါပြင်းလားပါမရှိလို့ဒီပြင်းတာအပေါ်ကနေအဲ့ဒီပုံစံရှိနေရတာမဟုတ်ဘူးရှင်မယုံဘူးဆိုရင်အခုလူတယောက်ပြေးသွားတယ်ထားပါတော့ပြေးသွားတဲ့လူနံတရားမရှိတော့အလုံးစုံထိုင်ရေးရပဲလေးရပြီးပေါက်ပွားနန်းစော့ဟာဖယူရဲ့ပြူပွဲပြည့်စီဒီယုတ်ကြီးဟာအပြင်းနဲ့ကတတ်တဘောမရှိတင်းနေလို့ဒါဆိုရင်တကယ်အရှိတည်းတခြားလားဗရမလားလူမှန်ပုံမှန်ရှိလို့ဟောဒီပညာအကောင့်ထဲတလိုက်ဥသမန်ထင်နေတာဒါဆိုရင်တကယ်အရှိတည်းဟောဒီအပေါ်ကနေပြီးခေါင်းခါချင်လက်ရှိတယ်လားအတွင်းဘက်ကအိစတ်တတ်တမ်းတဘောတကယ်ရှိလားတတ်တဘောမှာတကယ်ရှိအဲ့ဒီတတ်တဘောအခုရှိကြည့်တဲ့အခါကျတော့မသိရဘူးလားဒါနဲ့ဘာပဲရှိတဲ့အဆိုင်တတ်တည်းပဲရှိတယ်အဲ့တော့ဘူရစုတဲ့အောင်းနဲ့တဲ့တဲ့ထဲတဲ့လက်နဲ့ပြင်ပြလို့ရရလားပါလေရှိတယ်တတိဝဲရှိတယ်အဲ့ဒါကိုတီးတီးနေတာတခြားလားနန္တရားလားနန္တရားကိုထိန်းချုပ်ထားလို့ရတာလားဖြစ်လေပြလေရှိနေတာလားဒါဆိုရင်သူ့ကိုတည်တန့်ခြင်းသဘောရှိရလားမရှိပါဘူးဒါပေမဲ့အဲ့ဒီမှာဘာမင်းရှိနေတာလဲဆိုအချိန်တတိနဲ့ရှိနေအကောင့်ထဲတရနဲ့ရှိနေတာလားအချိန်တတိနဲ့ရှိနေတာအချိန်တတိနဲ့ရှိနေတဲ့အရာဟာမူလအရှိအမှန်ခန္ဓာလို့ခေါ်တယ်နော်ဟောအပေါ်ယုံကျောင်းမှာရှိနေတဲ့ဟောမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေအဲ့ဒီနောက်ပြီးတော့မှခေါင်းခါချင်းလက်ဘာညာဆိုတာအဲ့ဒါကအတွင်းထဲကယုံနိုင်ရဲ့တတ္တတိရှိလို့အပေါ်မှာရှိနေတာရှင်းရလားဟဲ့အတွင်းထဲကတတ္တတိမရှိရင်အပေါ်ကနေအဲ့ဒီအကောင့်ထဲတလားဤရှိလို့ရပါမလားရှင်းပါဘူးဗျာရှင်းပါဘူးဗျာဒီပြည်ပြီးတဲ့လူဒီတိုင်းကထားဆေးမထုံးနဲ့ဆေးမဆိုင်နဲ့ဘယ်နဲ့ခံလို့ထပ်ပြောနေတယ်သုံးလေးရဆိုမပေါက်ပြားပြားဘူးလားဘာမရှိတော့လို့မူလတတ်တဲ့ဘောမရှိတော့လို့ပြည့်စည်သွားဒါဆိုရင်တကယ်အရှိတည်ပါလေဒါဘယ်မှာအဲ့ဒီတတ်ဘောကိုမြင်နေဖို့ဆိုတာကအားမထုတ်ဘူးဆိုရင်မသိနိုင်ဘူးဘယ်လိုဟုတ်မိတာလဲပြင်ရဖို့ဒါလို့နိဗ္ဗာန်ကိုမြင်ခွင့်မရအောင်နံပါတ်1ဘယ်လိုလုပ်မလဲ
ပရမခန္ဓာဖုံးတယ်နမမိတ်ဒါဖုံးတယ်အိညာဖုံးတယ်အဲ့ဒီတင်မဟုတ်သေးပါဘူးနာမလေးချက်တော့ဘသူဖုံးကြလဲဆိုတာတိုက်ချီဖုံးဘာလို့လဲနိုင်တန်ကိုသိဖို့ဆိုတာဘာဖုံးနေတယ်အဲ့ဒါကြောင့်နိုင်ပန်ကိုနားလျားခက်တာနိုင်ပန်ကိုနားလျားခက်တယ်ဆိုအာမထုတ်ရင်ဘလို့မှမပြီးနဲ့ကဲတောင်းပါပြီဒီဟာကိုပညာဆိုတာကဒီအကောင်အထည်တရပန္တပုံဟံနမိတ်အရေးအယံဒီတခြားလားပြင်းလားအဲ့ဒါကိုအဟုတ်ရှိတကယ်ရှိလို့ထင်တာကတည်းချီပညာကိုအဟုတ်ထင်ပါတည်းချီပညာကိုအဟုတ်ထင်တာသမာဓိတိလားတည်းချီလိုက်အော်တည်းချီဒါဆိုအရှင်းအရှင်းဖုံးနေတာနော်ဒါကြောင့်အဲ့ဒီမှာဒီနိဗ္ဗာန်ကိုနားမလည်ဘူးအနိဗ္ဗာန်ကိုအကောင်အထည်တော်နဲ့ပြလို့ရတာမဟုတ်တော့အဲ့ဒီမှာမရှိသလဲဆိုသူတို့နားမလည်ဘူးဒီညပေါ်တင်တင်ပြီးတော့ပုပ်ပူပေါ်တင်တင်ပြီးတော့သိနေတော့နိဗ္ဗာန်ကိုတော့ပြောတဲ့အခါကျတော့နိဗ္ဗာန်ကိုဘာမှမရှိဘူးလို့ထင်သွားတာနိဗ္ဗာန်ကဘာမှမရှိတာမဟုတ်ဘူးတော့ဘာလို့လဲချုပ်ငင်းခြင်းသဘောရှိတယ်ဘာလို့ရှိလဲအဲ့ဒီချုပ်ငင်းခြင်းဆိုတဲ့သဘောရှိနေတဲ့နိဗ္ဗာန်ကိုပထမတစ်ခါနိဗ္ဗာန်နိဗ္ဗာန်လို့အရင်ဆုံးဒီနိဗ္ဗာန်ကိုနိဗ္ဗာန်ရဲ့သဘောသဘဝတွေကိုသိဖို့ဆိုရင်ဘာကိုသိအောင်လုပ်ရမလဲ။ပရမခန္ဓာကိုသိအောင်။ပရမခန္ဓာသိရှင်ဘာကိုခွာမလဲ။ပညာကိုခွာရမယ်။ပညာခွာရင်တင်ပြီးရလား။ပညာဟုတ်တင်တဲ့ဒိဋ္ဌိခွာမှာလား။ပညာဆိုတာအဲ့ဒီပညာကိုဘာလို့လဲဆိုအဟုတ်တင်တာ။ဟာ။ဒီကဘာ။ယောက်ချာမိန်းမပုဂ္ဂိုလ်တတ္တဝါပါပါညာညာလို့ဧည့်သလို့ထင်တာအဲအတူတို့အပိန်းတို့အရှိတို့အဝတို့အတူတို့နောက်ပြီးတော့ဘာလို့ညာတို့နာမည်တွေကိုအဟုတ်ထင်တာဒိဋ္ဌိပြောသမီးပါနော်ဒိဋ္ဌိပါအဲ့ဒီထက်ကနေပြီးအကုန်လုံးပေါ့အရှင်းသားအမျိုးမျိုးခွဲထားတယ်လူလည်းပဲအမျိုးမျိုးသိနေတယ်လူလည်းပဲလူပဲလူဆိုပေမဲ့လို့အဲ့ဒီမှာဘာလူညာလူလို့အမျိုးမျိုးမကုန်လားအလားလူကချင်းလူကချင်းလူမွန်လူရခိုင်လူအဲ့ဒီတကယ်အရှိလို့ထင်ရင်တခြားလားဒိဋ္ဌိလိုက်ခေါ်ရမယ်မဆွေးရဘူးပြန်ဆိုင်ရရှိတဲ့နာမည်ကိုသမသုံးလုံးတစ်ခုနဲ့တစ်ခုနဲ့ क्वे ပြအောင်လို့သမထားတယ်ဝါတာဖြစ်တယ်နော်အဲ့ဒါကိုအဲ့ဘာလို့ရမှာလဲခေါ်ရမယ်မဆွေးရဆွေးရင်ဘာဖြစ်တယ်တကယ်အရှိလို့ထင်သွားရင်ဘာဖြစ်တယ်အင်းရကိုအဟုတ်ထင်အဲ့ဒါဒိဋ္ဌိဖြစ်သွားတယ်အဲ့ဒီဒိဋ္ဌိဖြစ်သွားတဲ့အချိန်အဲ့ဒီဒိဋ္ဌိကြီးခံနေနေပါဘလို့မှမရနိုင်ဘူးရှင်းလားဒါဆိုရင်အဲ့ဒီမှာနိဗ္ဗာန်ရောက်ချင်တယ်ဆိုရင်ပထမဦးဆုံးပါခွာမယ်။ဒိဋ္ဌိခွာမယ်။ပုဂ္ဂိုလ်ကမတင်ရဘူးလို့ပြောတယ်။ဒိဋ္ဌိခွာမှဘာကိုရှင်းရှင်းသိမလဲ။ပညာကိုသိ။ပညာခွာမှပရမတ်ကိုသိ။ပရမတ်ကိုအဲ့ဒီမှာထွန်းထားဝင်သိမြင်နိုင်မှာနိဗ္ဗာန်သိတယ်။ကဲဒါသိနိုင်မသိနိုင်ဆိုတဲ့ဟာကိုအကျဉ်းချင်းပြောတယ်။အဲ့ဒါကိုတို့ဆက်လန့်ဝတ္ထုနဲ့တော့တပါစို့။နေနေရှင်းပါပညာပေါ်တင်းပြီးတော့မှနိဗ္ဗာန်ကိုစူးစမ်းနေတယ်ဆိုတဲ့သဘောအနိဗ္ဗာန်ကိုစူးစမ်းနေတဲ့သဘောဖြစ်တဲ့အဲ့ဒီမှာဘုဒ္ဓအကြောင်းလဲဆိုဝိသဘာလဲဟဲ့ဝိသဝိသဝိသဘာပဲတဲ့ဝိသဘာပဲသူပဲမရှိတယ်လဲဆိုတောက်တိမှာသူဟိုဒီဒီနေရဒေဝနတ်လဲဆိုသွားနေတာသူဘာလို့လဲသူသိချင်တယ်သိချင်တဲ့အချက်တစ်ခုရှိတယ်သူအဲ့ဒါဒုတိယနာပါလေနိုင်ပံနိုင်ပံနဲ့ယဟန္တာဒီနှစ်ခုပြချင်တယ်။ဘာနဲ့ဗတိချင်သူနိုင်ပံကပရမယဟန္တာဆိုတာကပညာယဟန္တာဆိုတာတကယ်ရှိတယ်မဟုတ်နော်။တကယ်ရှိတာကယုံနာချုပ်ဆုံးသွားရင်နိုင်ပံမရောဘူးလား။ယုံနာချုပ်ဆုံးသွားသူလိုရသွားမယ်ယဟန္တာဆိုတဲ့အနေထားမှာကျတော့အဲ့ဒီမှာသောတပံအဒီလူသောတပံကသောတပန်ကြီးကလူဟုတ်ရလားလူဒီသောတပန်ဟုတ်ရလားဒါပေမဲ့အဲ့ဒီသောတပန်ကိုလူလို့ယူဆဲလိုက်တယ်ဆိုရင်တော့အဲ့ဒီမှာဘာလဲဆိုပညာကသောတာပညာကိုဟုတ်တင်တတ်တယ်ဗောနော်အဲ့နောက်ပြီးတော့သကတာကအနာကဒါခေါ်ဝေါ်သုံးလုံးလို့လည်းကူစီဖို့သတ်မှတ်ထားတဲ့စကလုံးဘောဟာနော်ပညာတခြားလားပညာလားပညာပါရဝံသကတာကအနာကယဟန္တာဆိုတာတခြားလားပညာလားပညာတခြားအဲ့ဒါတခြားကြောင့်လားအခေါ်ရဲ့သဘောကိုအခေါ်သဘောတက်ဖြစ်လို့လားနားလေလားနားမလဲဆက်ဟောလို့မရဘူးယဟန္တာဆိုတာရှိသလားမရှိဘူးလားအခေါ်ရှိတဲ့ယူလို့မလုပ်နဲ့အခေါ်ရှိတဲ့တကယ်မရှိဘူးဘာလို့လဲပညာပညာဘာလို့ပညာလို့ပြောရတာလဲတမထားတဲ့စကလုံးကို
ဝဟာရတင်စားထားတာနော်အဲ့ဒါကိုအခုဝိဆကနေပြီးတော့မှသူသုံးတယ်ယဟန္တာသူစုစမ်းနိဗ္ဗာန်သူစုစမ်းအဲ့တော့နိဗ္ဗာန်ကိုသူသိချင်လို့ယဟန္တာဆိုတဲ့စကားလုံးကိုအပိတင်ကျဲထားတာအပိတင်ကျဲထားပြီးတော့သူကအဲ့ဒီမှာအိန္ဒိယနယ်တစ်ခွင်လုံးမှသူလည်းဆောင်ပေးတယ်သိချင်တာပေါ့ဗျာတကယ်သိချင်တာပါသူကဟန်ဆောင်ဆောင်သိချင်တာမဟုတ်ပါဘူးထုံးစံအစင်းသိချင်တာမဟုတ်ပါဘူးသူတကယ်စူးစမ်းတဲ့ပုဂ္ဂိုလ်တကယ်လေ့လာတဲ့ပုဂ္ဂိုလ်စူးစမ်းလေ့လာတယ်ရှားပွေတယ်အယံသိချင်တယ်ဘုရားခေတ်ခံကာလတုန်းကလည်းလူသားတွေကနေပြီးအလိုလားဆုံးအတန်းပါဆုံးအရာအဲ့ဒီဘဝနဲ့ဆက်ဆက်တဲ့အကြောင်းအရာရဲ့လောကနိုင်ပါဒါပဲသိချင်တာအဲ့တော့သိချင်တဲ့အခါသူစူးစမ်းလေ့လာတာပေါ့စူးစမ်းလေ့လာတဲ့အချိန်မှာဟိုနေရာတင်နေရာတိတိရှားကြည့်တယ်လို့သူလဲဆောင်ပေးတယ်ပူရဏကတ္တဗ္ဗအရိမအာဇီလကတ္တဗ္ဗနောက်ပြီးတော့မှာအနောက်ပြီးတော့မက္ခလိကောသံလသင်္ဆေယပိလတ္တဗုဒ္ဓမိကန္တနာတ္တဗုဒ္ဓအစောရှိတဲ့တိတိရှားကြည့်ချောရရှိကိုသူပေးတယ်တိတိရှားကြည့်ချောရနိုင်ပါပဲသိမလဲညောင်းမပြောဘူးတာအသိမှသိနေတာနော်ဘုရားမမသိဘူးလို့ပြောပြမှာလည်းပဲအဲ့ဒီမှာသူပုံတဲ့ခါကြမှာဆိုလို့အဲ့ဒါကြီးအယံစာမန်တန်ဖြည့်ဖြားပြီးဖြည့်ကြတာပေါ့ထမမတိချက်ဘူးဘယ်မှာကြောက်နောက်ဆုံးတမတုဂုတ်တဖယ်ရှင်နဲ့ရောက်ပါဘုရားဖယ်ရှင်နဲ့သူအရင်ဆုံးမလာတာဘာလို့မလာတာလဲဆိုဘုရားဖယ်ရှင်ကအသက်ငယ်တယ်တတိယကြီးတွေကအသက်ကြီးတယ်အသက်ကြီးတော့အတွေ့အကြုံများတယ်ပေါ့သူဖယ်က35နှစ်အနည်း40ဆိုတော့မလောက်လေးမလောက်စားလေးပေါ့ဒါကြောင့်မသူအထင်မကြီးဘူးဒါကြောင့်အဲ့ဒီမှာသူများတွေကိုလေဆော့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 လေမင်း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 နဲ့အဲ့ဒီမှာအဲ့မင်းတို့များတော့အဖြစ်မမရတဲ့အခါကျတော့သူစိတ်ထဲမှာဘဝင်ကမကြနေဘူးဒါတော့မှနောက်ဆုံးကျမှဗုဒ္ဓဘုရားရှင်နဲ့ရောက်လာဘုရားဘုရားရှင်နဲ့တူလာမိတယ်ဒါတော့အသာထားလိုက်တော့စောစောနှတုန်းကပြင်းညဆိုတဲ့စကားလုံးကိုဒီယူပြီးတော့မှခုနတုန်းကအဲ့ဒီမှာသူမေးတဲ့ဘေးခွန်ပိတ်စာဝယ်စားကြပါစို့ပြင်းညတစ်လုံးကိုပြန်ပြီးတော့အဲ့တော့ဘာလို့လဲဆိုရဟန္တာနဲ့နိုင်ပါအကြောင်းသူမေးတာတဲ့ကြည့်အောင်သူသူရှင်နာဗတိရှင်နာလေနိုင်ပါဒါပေမဲ့နိဗ္ဗာန်သိချင်းနိဗ္ဗာန်တာရိုက်ပေးလို့ဘယ်လိုလုပ်ရမှာလဲနိဗ္ဗာန်ကိုမြေမောက်ပြုတယ်ဆိုတဲ့ယဟန္တာအကြောင်းသူမေးမှာမိမှာဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘုရားရှင်သူသိချင်းတယ်ဗုဒ္ဓဘုရားရှင်နဲ့လာပြီဟေးရှင်ဒီကောတော့မှာလောကမှာယဟန္တာယဟန္တာလို့ပြောပြောနေကြတယ်ယဟန္တာလို့ပြောနေကြတယ်ယဟန္တာလို့ပြောပြောနေကြတဲ့အထဲမှာရှင်ဒီကောတော့မှာအဲ့ဒီယဟန္တာရဲ့ကိုယ်လုံးသွားတဲ့အချက်ကကြတော့ပြရောက်သွားလေပြမှာဖြစ်တယ်လေတခွန်သူမေးနော်ဒါလေယဟန္တာသိရင်ပြရောက်သွားလေပြမှာသွားဖြစ်တယ်လေပေါ့အဲ့တော့ပြမှာသွားဖြစ်တယ်လေတဲ့သူမေးတာဒါသူမေးတယ်သူတကယ်သိချင်တာတော့ယဟန္တာဆိုတာတခြားလားပြည့်တယ်လားသူကအဟုတ်မထင်တော့ဘူးလားသင်တော့ဘာဖြစ်နေဗာရိတိတေကာယတိတ်တိပြညာကိုအဟုတ်ထင်ဘာဖြစ်တယ်သက်ကာယတိတ်တိဖြစ်တယ်အဲ့ဒီသက်ကာယတိတ်တိမိခွင်းနဲ့သူမိနေလားအေးရှင်ဒီကောသမာယဟန္တာမြတ်ကိုလုံးအနိစ္စရောက်သွားရင်ဘယ်မှာသွားဖြစ်တယ်လဲဘယ်မှာသွားဖြစ်တယ်လဲသူမိနေနော်ဘုရားရဲ့ရှင်မဖြစ်ဘူးဘာလို့မဖြစ်တာလဲသက်တายတัจฉิမေးခွန်းဖြစ်တယ်လို့ပြောစမ်းဟဲ့ဗျာသက်တายတัจฉิဆိုတခြားလားအဲ့ဒီမှာပညာကိုအဟုတ်ထင်တာလားခေါ်ယုံတင်ခေါ်ပါလားတကယ်အရှိလို့ယူဆထားတာလားအဲ့ဒါဆိုရင်ဗာတိတိတောင်းတဒီမေးခွန်းဖြစ်တယ်လားမဖြစ်ဘူးလားမဖြစ်တဲ့အတွက်ကြောင့်ဘုရားရှင်မဖြစ်ဘူးဘယ်လိုတနေ့ဒုထမေးပါတယ်ထမေးတာအဲ့ဒီဘလို့ထမေးတယ်လဲဆိုရင်ရှင်ကြီးကောတော့ပါဒါဆိုရင်အဲ့ဒီမှာလောကမှာအဲ့ဒီမှာယဟန္တာကိုလိုအနိစ္စရောက်သွားပြီဆိုရင်တော့ဘယ်ကူမှဘယ်ကူမှမရောက်ဘူးမဖြစ်ဘူးလို့ယူဆသလားတဲ့ဘာမှမဖြစ်တော့ဘူးလားတဲ့ဘုရားရှင်မေးတယ်နော်ဆိုလိုတဲ့တော့ကအဲ့ဒီမှာဘာလို့လဲပုဂ္ဂိုလ်ပေါ်မှာတင်နေတာကတဲ့ကာယတိဒီရနေပြီးတော့ဟိုမှာဖြစ်သေးတယ်လို့ယူဆရင်ကပ္ပဒတိတ်္ထိဗာဒတိဝလေကမူလအကြောင်းအရင်တက္ကာယဒိဋ္ဌိကိုအခြေခံပြီးတော့မှသတ္တဒဒိဋ္ဌိမေခွန်းဆောဆောနာတော့တက္ကာယဒိဋ္ဌိကိုအခြေခံပြီးတော့
တတတာတိုက်ချင်းမေခွန်ဒုတိယပြန်ပြောနေတယ်နော်အဲ့တော့ဒါမေခွန်လဲတတတာတဲ့ကျမ်းသာဒီဘောကနေဒီသောပြီးတော့ဟိုဘောမှာတောက်ဖြစ်သိတယ်လို့ယူရင်တတပတတတိအဲ့ဒီတတပတတိဘာအကြောင်းခံမိဖြစ်တယ်တော့ကာယတိသတပတတတိနောက်တစ်ခါထမေးတော့ယဟန္တာသိရင်ဘာမှမဖြစ်တော့ဘူးလားတဲ့ပယ်မာမတော့မဖြစ်တော့ဘူးလားလေသူမေးတာပယ်မာမတော့မဖြစ်တော့ဘူးလားအော်ဒီလိုမေးတယ်မေးတော့ဘုရားရှင်ကနေဖြေရလားဘာလို့မဖြေတာလဲလို့ဆိုတဲ့အခါကျတော့အဲ့ဒီမေးခွန်းတွေအုပ်စီဒါတတိဖြစ်တယ်ဘာရည်ဒီဖြစ်နေလဲဩရှိတတိတပ်တပ်တာတိတိနဲ့ဩရှိတတိတိဖြစ်နေတဲ့အတွက်ဖခင်ကဘယ်မေးခွန်းကိုမှမဖြစ်ဘူး။မဖြစ်တဲ့အခါကျတော့ तू ကထပ်မေးတယ်။ဒီဝိစာမှာအဲ့ဒါလို့အယူမရှိဘူး။ဖြစ်တယ်မဖြစ်ဘူးဆိုတဲ့အယူမှမရှိဘူး။ဒီလိုပြောတော့အဲ့လိုပြောတော့ထပ်မေးပါလေတော့။ဒါဆိုရှင်ကြီးကောဓမာတဲ့ယဟန္တာမြတ်သိရင်တခါတည်းံဖြစ်တယ်တခါတည်းံမဖြစ်ဘူးလားတဲ့ဟုတ်ကတိကတာမေးတာတခါတည်းံဖြစ်တယ်တခါတည်းံမဖြစ်ဘူးလားလဲမစိတ်ထဲမှာတော့ဒီစားဖခါစားတော့လက်တီးနဲ့ပိုက်ထိုးချင်ကိုရင်နဲ့ခံစားတဲ့အတင်းပြောတာကိုဦးလားကိုကခံစားချက်ပြင်းထန်တာကွာဘာဖယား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 လိုက်တဲ့အဲ့ဒီမှာဟိုဖယားဖယားအရှိနေလိုက်တဲ့သူကိုကွာအဲ့တော့ဘာလို့လဲဆိုဖယောက်ကလိုက်တော့အဲ့ဒီမှာဘာလို့လဲအရင်တော့ကလူခန့်ငင်ကြီးကွာခန့်ငင်ကြီးဆိုမထီမခံဇာဖတ်တော်မှမခံချင်းနေစီနေနေရတာမဟုတ်ဘူးဇောင်းနေငိုကနေတာပဲဖယောက်ကသက်သက်မြတ်မဖြစ်နဲ့အောင်ပြတာနေ့ကညင်းဆဲနေသလားလို့ကိုတင်တယ်အဲ့ဒီဝိသပရပယိယတိသူမျိုးတော့ကစ်ကကပိတုတုပဲအဲ့သူမျိုးတော့မြင်တာဒီလိုမြင်တာပေါ့အခုတော့အဲ့လိုမမြင်ပါဘူးကျေးဇူးတင်ပါတယ်အရင်တော့အဲ့လိုမြင်ကတိကတည်းကနင်းဆင်းနေနေဆင်းနေသလားကြာခုတို့မှတခုမိခုရမ်းတာတည်ရင်ဖြစ်သေးသလားဘယ်မှာသောဖြစ်တယ်လို့မင်းရဲ့အဲ့ဒါမဟုတ်ဘူးလို့ဖြေတော့နောက်တခါထမေးဦးလားမဖြစ်တော့ဘူးလားလို့မမေးဦးလားဟုတ်ဖြစ်တယ်မဖြစ်ဘူးလို့မေးတယ်အဲ့ဒါဆိုရင် तू ကဘာလဲဆိုတခါတည်းရန်ဖြစ်တခါတည်းမဖြစ်ဘူးလားလို့မေးတယ်ကတိကတည်းကကပိတူတူမိခုဒါတော့အဲ့လိုမြင်တာတော့ဒုတိယရှင်တို့တကယ်တိချင်လို့မေးတာပါသူမေးခဲ့တာလေလည်းမနဲ့ခဲ့ပါဘူးအဲ့ဒီမှာဘုရားမင်းရဲ့ရှင်ဒီမေးခွန်းလည်းမရှိဘူးဘာလို့မဖြေရတာလဲဆိုတာလည်းတိုက်ချင်ဖြစ်နေတယ်တခါတည်းံဖြစ်တယ်တခါတည်းံမဖြစ်ဘူးဆိုဣတ္တစတတ္တတိုက်ချင်ဘယ်စားရောတပိန်ကြောင့်တတ္တတိုက်ချင်ပေါ့ဗျာတပိန်ကြောင့်တတ္တတိုက်ချင်သမ္မာတိုက်ချင်နဲ့အောစီတတ္တတိတချမ်းစီပေါ့ရှောက်ပေါ်သူမေးအဲ့ဒါလေတိတ်တိမေးခွန်းဖြစ်တဲ့အတွက်ကြောင့်ဘုရားဘယ်အရှင်အနေပြီးတော့မဖြစ်ဘူးအဲ့ဒါနဲ့သူထမေးပါသူထမေးတော့ဘယ်လိုမေးသလဲဆိုအေးရှင်ကြီးကတော့မအဲ့ဒါဆိုရင်ဖြစ်ပြီးရောင်ရောင်ရှိသလားတဲ့ဒီလိုရင်အဲ့ဒီမှာယဟန္တာသိပြီးတော့အဲ့ဒါဖြစ်တာလည်းမဟုတ်မဖြစ်တာလို့အဲ့ဒါဆိုဖြစ်တယ်လို့လူပဲလားဖြစ်တယ်လို့လူပဲလားလို့မေးခွန်းပေးတယ်အဲ့ဒါလည်းဘုရားဘယ်အရှင်မဖြစ်ဘူးအေးအယူဝါဒမျိုးမှမဖယားရှင်မရှိဘူးအဲ့ဒါနဲ့တာမယဝင်လာတယ်ဘုရားတခွမှမဖြစ်နိုင်ဘူးလေသူဘုရားမဖြစ်နိုင်ဘူးသူတည်းဆက်ကူတယ်မဥပလာကိုခန့်နေတော့ပေါ့နော်အဲ့တော့မဖြစ်နိုင်ဘူးလေသူတည်းဘုရားတခွမှမဖြစ်ဘူးလေကောနောက်တော့ကြည့်တယ်သူကြည့်တော့ဗာလေအဲ့ဒါလည်းပဲတိုက်ချင်ဘာတိလဲဆိုအာမရဝိခေဘတိတ်တီဘာတိလဲအဲ့ဒါကဘုရားရဲ့ဖယားရှင်အဲ့ဒီမှာရှေ့ဘင်းဘုရားမပွင့်ခင်အချိန်ကကာလတုန်းတိတ်ချီရှာကြီးချောင်းထဲမှာတင်စီကဘေလက်တဗုဒ္ဓဆိုတဲ့ဥပတိတ္တကောလိတ္တတို့ရဲ့တပည့်ခံပြီးသွားနေတဲ့တိတ်ချီရှာကြီးရဲ့အယူဝါဒမျိုးအဲ့ဒါအဲ့ဒါကိုပြောတာဖြစ်တယ်ရောရောတော့ဖြစ်တယ်ရောရောအမရဝတ်ကျူရတိတ်ချီတံတရဝတိအဲ့ဒါဟိုလိုလဲဟောက်သလားဆိုတော့မဟုတ်ဒီလိုဟုတ်လားဆိုဒီလိုလည်းမဟုတ်ခုလိုလည်းမဟုတ်ဒီလိုလည်းမဟုတ်အဲ့ဒါယူဆိုရင်ဘာလဲအမရဝိခေပတိတိအဲ့ဒါကြီးလက်ခံရအမရဝိခေပတိတိဖြစ်သွားမှာပေါ့ဒါကြောင့်အဲ့ဒီ၄ခွန်းစလုံးပို့တာဖြစ်ရှင်မဖြစ်ဘူး
တရားရှင်ကြီးကိုယ်တော်မှာရဟတာပြည်ပြီးချုံးတော့နားမလဲတော့ဘူးတခုမှမပြေဘူးတဲ့ဒါဆိုရင်ဖြစ်တလားလုံးမေးတော့လဲမရှိဘူးမရှိဘူးလားဆိုတော့လဲမရှိဘူးလားလုံးမေးတော့လဲပဲမရှိဘူးနောက်ပြီးတော့ဘာလဲဆိုရင်တခါတည်းဖြစ်တခါတည်းမဖြစ်သလားလုံးမေးလဲမရှိဘူးဖြစ်ညာလားလို့မေးတော့လဲမရှိဘူးချုံးညံတုံးပါပြီဗျာချုံးနားမလဲတော့ဘူးရှင်ကြီးကိုယ်တော်မှာချုံးနားမလဲတော့ရန်တော့ပြင်ပြီဖြစ်တယ်လေမဟုတ်မဖြစ်တယ်လေမဟုတ်လားဆိုတော့လက်ကြည့်ယူလို့မဟုတ်ဘူးကျုံနားမလဲတော့ညာတုံးတော့ကြီးကျုံစဉ်းစားလို့မရတော့ဘူးတဲ့ဒါကျုံအစွမ်းကုန်စဉ်းစားလာတာပဲဒီလေးခုစလုံးတစ်ခုမှမဖြစ်ဘူးဆိုတော့ဘလူသဘောလေစိတ်မရှိဘူးထားဩလာတာဖေတာကြည့်စင်တာဟုတ်ရနော်အဲ့ဒီအချိန်မှာတို့ဘုရားဖေရှင်ကနေပြီးတော့ဗာမိတ်ရှိတယ်လေဆိုတဲ့အခါသူ့ကိုဟေးဝိစာသူမေးတဲ့မေးခွန်းဘယ်ပေါ်မှာတင်နေသလဲဆိုတော့တင်းညပေါ်မှာတင်းနေကြောပါရဲ့တင်းနေဆိုတော့ကြည်ယဟန်တာဆိုတဲ့စကလုံးပေါ်မှာတင်ထားတာဘယ်ပေါ်မှာတင်နေတယ်ယဟန်တာဆိုတော့တကယ်ရှိသလားမရှိဘူးလားမရှိဘူးယဟန်တာဆိုတာဒီဒီတာမကြောက်ဘူးနင်တို့ကအရန်ပြောငရေကြီးမှကြောက်မလားငရေမကြည့်ဘူးအမှန်တည်းပြောတတိရှိရှိပြောယဟန်တာဆိုတာရှိသလားမရှိဘူးလားရှိပါဘူးတကယ်မရှိဘူးစကလုံးပြောတာရှိတယ်ပြောစမ်းကြည့်ပါဦးတကယ်ယဟန်တာဆိုတဲ့စကလုံးဝဟာရကိုအဟုတ်ထင်ပြီးယူဆထားရင်ဒီပြဿနာဘယ်လိုမှဖြေရှင်းလို့မရဘူးအဲ့တော့ဒီပြဿနာတွေပြညာပေါ်မှာအခြေခံပြီးဖြစ်တဲ့ဒိဋ္ဌိတွေဒါဆိုပညာကမှမခွာပြီးကာလပတ်လုံးပြီးဘယ်တော့မှဓမ္မဒိဋ္ဌိဖြစ်เสียအကြောင်းဒါပဲကျူးရှင်နာကဒါကလုံးတွေအများကြီးပြောနေတာအခုရှင်းရလားငါသူတော်ရောဇမိမပုဂ္ဂိုလ်သတ္တဝါနောက်ပြီးတော့သောတပန်တခါရကအနာကံဆိုတော့တခြားလားနာမလိုက်အဲ့ဒီနာမည်ဆိုတဲ့စကလုံးကိုအဲ့ဒီစကလုံးဟာဘာလို့သမ္မာထားတာလဲဆိုအခေါ်လွယ်ဖို့သမ္မာထားတာပြောလိုက်ရောအခေါ်ဟာအခေါ်တင်ပြီးသွားပါအခေါ်ကိုအဟုတ်ထင်ဘာဖြစ်တယ်အခေါ်ကိုအဟုတ်တင်တကယ်ရှိအဟုတ်ရှိလို့ထင်ရင်ဘာဖြစ်တယ်သဘောပေါက်သလားအခုဟောမဟုတ်ဘူးလားအခုရှိစစ်ကြည့်ယဟန္တာဆိုတာတကယ်ရှိတယ်လားအခေါ်ပဲရှိတယ်ကြည့်ပေါ့အခေါ်ပဲရှိတယ်ဆိုရင်ဘုရမလားပြညာလားပြညာကိုအဟုတ်ထင်တော့ဘာဖြစ်တယ်ရှင်မဖြစ်ဆိုတော့အခုရှိရှိကြည့်ရှင်းနေတာပဲယဟန်တာပြင်းပြီးရှင်းသိမလားဆိုတော့ဗာမိခုတိုက်ကြည့်ပြီဗာတိကြီးသာတရာတိုက်ကြည့်မဖြစ်တော့ဘူးလားလို့ယဟန်တာပြင်းပြီးမဖြစ်တော့ဘူးဆိုရင်တဲ့မိခုဟာအဲ့ဒါတခြားမိခုလားတိုက်ကြည့်မိခုလားဗာတိကြီးကလည်းအောင်စီတာတိုက်ကြည့်အဲ့တခါတည်းဖြစ်တယ်ယဟန်တာပြင်းပြီးတခါတည်းဖြစ်တယ်တခါတည်းမဖြစ်ဘူးလားလို့ဆိုတဲ့အယူအဆဒီလည်းပဲတခြားလားတိုက်ကြည့်လားအဲ့ဒီတိတ်တိတ်ဖြစ်နေတဲ့သူအယူအဆကိုဘာလို့လဲဆိုအဲ့ဒီဘုရားလာတယ်လဲဆိုပညာပေါ်အခြေခံပြောလိုက်ပညာဆိုတော့တခြားလားယဟန်တာဆိုတဲ့စကားလုံးကိုအောက်ထင်တာလားဘာလို့ဆိုတခါတည်းဖြစ်သလားတခါတည်းမဖြစ်သလားလို့ဆိုတဲ့အရာကိုသူမေးဘူးလားမေးတယ်လားဟောအဲ့တော့ဘုရားဖြေရလားဟဲ့ဘာတော်မှတင်နေတယ်ပညာပေါ်တင်ဘာရဲ့မေးခွန်းလဲတိတ်တိတ်ရဲ့မေးပညာပေါ်တင်ပြီးတိတ်တိတ်မေးခွန်းဖြစ်တဲ့အတွက်ဘုရားရှင်မဖြစ်ဘူးဒါကြောင့်ယဟန်တာပင်ကြီးတစ်ခါတည်းဖြစ်တည်ရောင်လာလို့အဲ့ဒါလို့မမေးဘူးလားယဟန်တာလို့နာမည်တက်ပေမဲ့ကိုကိုကိုပြန်စီစီကိုကိုပြန်စီစီငါပြီးရင်ပြေသွားအောင်မလဲလို့စဉ်းစားနေဗတ္တိဟာငါပြီးရင်တော့မရှိတော့ဘူးကွာပြီးတာလည်းပြီးပြီးအိရာလည်းကွာပါတော့ပါညာဟောလူဖြစ်တဲ့ခွက်ကစားကွာတော့ကွာပါအဲ့ကောင်နောက်ဘက်ကိုဖြစ်တာပြီးကြတော့မှမဟုတ်တခြားလားအုပ်စိတ်တတ်တယ်လားပြီးပြီးဖြစ်တယ်ဆိုငါမယုံဘူးကွာမရှိတော့ဘူးမရှိတော့ဆိုရင်အဲ့ဒါတခြားလားအုပ်စိတ်တတ်တယ်လားအဲ့လိုတော့ပြောလို့မရဘူးကတခါတည်းအဲ့ဒီမှာသောတာပန်ကသိရင်ပဲပြောမှာအဲ့တခါတည်းကတော့ဖြစ်သေးတယ်တခါကမ္မထောင်းပြစီရတယ်အဲ့လိုဖြစ်တာသူသူသူမိကောတခါတည်းဖြစ်တယ်တခါတည်းမဖြစ်ဘူးတည်းသူဘူးမရှိတတ်တော့အဲ့လိုလုပ်ရတာဟောတကယ်ကြုံရတာတကယ်အစ်ကြည့်တာအဲ့ဒါသာသနာဖြစ်ကျိုးရုံမဟုတ်သာသနာကိုဖြစ်တာမသိဘူးပေါ့သိသိပေါ့ကမိုင်းထားပြီးတော့မသိတဲ့လူသူမေးမသိဘူးလို့ပြောရမှာဘုံလေးတာနဲ့ဝါချသွားတယ်တခါတည်းတော့ဖြစ်တာပေါ့ကွာတခါတည်းတော့ပြည့်ဖြစ်မလို့ဩလူလူသူမကြီးရှင်းနေတယ်အဲ့ဒါဆိုဒိတ်ကြီးမိကိုအခုပြောရရှင်းနေနော်ကဲကောင်းပြီပြညာ
到地里深拉的对口有什么的面带起地路哪里啊但是阿妈是等地震的时候一行大说的不行把人洗那来了哎呀我的朋友想你做哎你们今天把地里没你的看见了都拿来了就念动了你们没有原来的别人在那么累没事我说了都拿来了哎呀我的朋友想把房子来了哎为啥你念动了的怎么来看呢他要把工资你的都不能把地里把路没你的说对哎今天把地里带去没空的没你的都地里弄啊现在啊长受多了也说的好歹多念不明的无后代哎呀我不知道别人当地了都让你不知道三道不你道你不能阿德卡瓦斯罗帮地的为的你要的不知道别人你爱的路没说哎呀大度也想到都也没事把路的也是你妈你把屁呀屁的没妈想到说的别打的了想到说的西格拉也是没修了不修西格拉没修了不修路也是够多没妈的有推比都地震那个保地震的没保地震保地震的嘞也是说没保地震的保根地没新的了不受到的不受到的都拿不来了那帮地震人家不得没你打过过不要不来的那帮说的用地能开的哈不要想不过刚毕业啊用那没来的那为什么都让路过的因为当地能开的哎呀这些的那帮我要想呢反正你的母亲那帮你的超人你的母亲你的了不你都蒙面见的不是的的你不能哎呦哎呦哎呦你念等我的不如别想阿德嘎瓦斯罗真是独可身上有的地里的一下当地的为的你有的哎呦把那个地面细度面细度的地里的一下撇撇后面你那种不要把手后阿阳水文上了为啥都这个这个人来看上去一个苦培养性的小妹的那就是对劲的没空你妈妈的一句论你就骗你了不要培养性我的培养性没必要哎你们奶奶的病人不老那么大奶奶的那么多种病人不老那么大开开的你的第二批的努力的第二批的哎你们等位的第二批的将是用那么低低压系统的病人的哎为啥马彪没你帮我地震的所言你让帮我表你的下下把这里你让帮我表达龙王聪明蒙蔽的你让帮我下你让帮我牛表你的下往下哎下大的那边马没事的为什么事的我的父亲在我那对妈妈系的在我那一边把一年的期间都为你的一下好不的不过也说嘛天嘛你在那蓝心露水的没跟精神系的后边哎呦不过父亲说我妈妈累的在我那边把妈妈系的一年的期间都不露嘛不对你不对你的一下好都不保了他妈的心里比比不如好了啥啥心里的话老不如那脸了都土木家比说这个爸爸的这个命都把你阿龙的妈咪抱都没人把那旁边的也喊他呢那也喊他我都没人请找爸地请的人那那帮我地请的是爱的路是个龙当天为没路亚的牛毛对口身上没亚的毛啊见对呀爸爸别问我他一见的要来阳见三见满见刚见一路见路亚的那是啊公密亚嘛你能够牛牛牛牛慢干的你能够牛牛牛牛是啊公下嘛不知道不要想是啊公也你能一定见嘛地能关系的为啥那用呢
အဲ့ဒီအခုပြောတဲ့အရာတွေပညာတွေပညာတွေအဲ့ဒါတွေအကုန်ပဲအလုံးနဲ့အာထုတ်မှုနဲ့ရှာမှသိနိုင်တာကျေးဇူးဟိုအာထုတ်မှုနဲ့ရှာမှသိနိုင်တာအဲ့ရှင်အဲ့လိုဟောတာမင်းချတဲ့အော်အာထုတ်မှုကတွေးခေါ်ရုံစဉ်းစားရုံပညာပေါ်မှာတည်ပြီးစဉ်းစားတာမှန်မှန်များဘာကြည့်လဲကြိုက်ကြည့်ကြည့်ရှင်းလိုက်ဒါဆိုရင်အဲ့ဒီမှာနိဗ္ဗာန်ကိုတကယ်သိရှင်တယ်ဆိုရင်ပညာခွာတိုက်ကြည့်ခွာပြောလို့ရတယ်ပညာခွာတိုက်ကြည့်ပါဘာလို့ကြည့်လဲဆိုတော့ဆောစမတ်တုန်းကပြောခဲ့တယ်တသပဒတိုက်ကြည့်ရောအောင်စီတာတိုက်ကြည့်ရောနောက်ပြီးတော့သတ္တတိတ်ကြီးရောအောင်စီတတိတ်ကြီးရောနောက်တစ်ခုကဘာတိတ်ကြီးလဲဟမ်ဟမ်ဥပလသက်တာခေါ်ရတာမရှိဘူးလားတခါတည်းဖြစ်တခါတည်းမဖြစ်ဘူးလားဆိုတာဘာတိတ်ကြီးလဲအချင်းမဟုတ်ကွာဟောဘောလေကွာပါရည်လေအကိစ္စသတ္တဝတ္တိမှရန်တိုက်ကြနေသူကမင်းလာတော့သူနဲ့မဆိုင်ဘူးနေတတ်ပါပြီဆွေမင်းလာဆွေမင်းသမီးတွေမင်းဘုနာမဆိုင်ဘူးသူလည်းအဲ့လိုထိုင်ကောင်းမယ်ကြဝဲငုတ်တဲ့ထိုင်ပါမှာမလဲထိုင်ပါဦဧကိစ္စသတ္တဝတ္တိပြောလို့ရတယ်ဧကိစ္စသတ္တဝတ္တိဒါကဧကိစ္စသတ္တတချမ်းကဗာရီသူ့အယူဆကသတ္တဝတ္တိတချမ်းကအောင်စီတတ်တယ်နောက်တတိကတစ်ခုကဗာရီနော်အမရဝကိဗာရီအဲ့ဒါတွေကြီးမဖြစ်နိုင်ဘူးလားအဲ့ဒါကြောင့်မလို့အဲ့ဒီဒိဋ္ဌိတွေဘာအကြောင်းခံပြီးဘယ်ဒိဋ္ဌိအကြောင်းခံပြီးဖြစ်တဲ့ကာယဒိဋ္ဌိအဲ့ဒီဒိဋ္ဌိအလုံးတွေဘာပါဒိဋ္ဌိအကြောင်းခံပြီးဖြစ်တယ်ကာယဒိဋ္ဌိဆိုတော့အလုံးသော62ပါးသောဒိဋ္ဌိရဲ့အရင်အမည်မိခင်အမည်အဲ့ဒီတက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိဆိုတာဘာလဲဆိုတော့ပညာကိုအဟုတ်ခင်တာရှင်းပါလားပါလေပညာဆိုတာတကယ်ရှိတယ်လားအခေါ်ရှိတာလားအခေါ်တက်တက်ပါရှိပြီတကယ်ရှိတဲ့တကယ်မရှိတဲ့အရာကိုအဟုတ်တင်တာပါတိတ်တဲကာယတိဘာသောရောကျမ်းနဲ့ပုဂ္ဂိုလ်သတ္တဝါဆိုတာတကယ်ရှိတယ်လားအခေါ်သာရှိတာလားတကယ်ရှိတာဘာနဲ့ပါပဲရှိရောမြင်နာအဲ့တော့တက်ကာယဒိဋ္ဌိဆိုတာကသံတော့ကာယတက်ကာယပရမတ္ထအာရှိထင်ရှားရှိနေတဲ့အရာကိုထင်တကယ်ရှိနေတာကယုံမေနာပြောလိုက်ရောယုံမေနာရှိတာကိုယုံမေနာမသိရမယ်အခုကျတော့ဘယ်လိုသိနေတာလဲဘာသူရောကြာမင်းကအဲ့ဒါတည်းမဟုတ်ဘူးငါချောတယ်ငါလာတယ်ပါလိုက်သေးတယ်သူများများလာတယ်လူပြောနေတယ်ညော့ပါမတော်မတော်ဖြစ်သွားတယ်။ဥပလာတော့တခါနေဟာဥပလာလူလာတယ်ဟာအဲ့ဒီကအောင်မယ်အဲ့ဒါသူကမတော်မတော်ဖြစ်သွားတယ်။အတူတူတော့ပညာဝိပ္ပန္နလာသစိတ်တဝိပ္ပန္နလာသမှာမကုန်သိတာလေ။တိဋ္ဌိဝိပ္ပန္နလာသတင်မဟုတ်ဘူး။အဲ့ဒီသင်္ညာဝစိတ်တတွေရှိနေသေးတယ်အဲ့ဒီမှာတဏှာငါ၊မာနငါ၊တိဋ္ဌိငါ။ပြောကြည့်အောင်။တဏှာယုံနံနဘခန္ဓာ၅ပါးသာရှိတဲ့ဟာကိုအဲ့ဒီယုံနံငါးနဘခန္ဓာ၅ပါးလို့မသိပဲနဲ့ငါလို့သိတာတခြားလားသက်ခါရတဲ့ထိလိုက်အရေးကြီးတယ်ဝတ်တတ်မလို့အဲ့တော့အဲ့ဒီသက်ခါရဒိဋ္ဌိခံနေပြီးခန္ဓာပါလို့နိုင်ပါနာမစောဒါကြောင့်အဲ့ဒီမှာတခြားအချင်းတွေဘုံကြီးဘလောက်ဟောင်းတတ်တယ်မျက်စိဖွင့်လိုက်တူတူဝင်ပါနာပဲကိုယ်တော်ကကိုတော်တော်ထမတော်တဲ့နေတာလှုပ်လှုပ်လှလှရှင်းနေဟာတယောက်တည်းသွားတဲ့အခါကျတော့တက်ကြီးလေးပါသူ့လောက်သူ့လောက်သွားနေတာဗျာလောင်ဝိုင်းနေတော့ဟုတ်လားလောင်ဝိုင်းနေတော့တက်သဘောတွေရနေပြီးတော့ရုပ်အဲနာအကြောင်းရုပ်အကျိုးတွေတခါလေးရှင်းလင်းပြီးတော့ပိန်ချပြီးတော့ကွဲပြားပြီးသွားတာကိုတယောက်တည်းဆိုရင်အခုကွဲငါရှိတယ်ဆိုမေ့နေတာသူများနဲ့လာတော့ဘုံလိုပြုတ်လိုက်တာနဲ့ငါလို့ပြောတယ်အဲ့ဒါတော့ဘုံကြီးလည်းမတတ်နဲ့တတ်နိုင်တဲ့အချိန်မြင့်စီမိတ်ပြီးတရားထိုင်တဲ့အချိန်ငါတို့လို့မသတ်မှားဘူးဒါမှမဟုတ်နော်
အဲ့ဒီအချိန်မှာရေးကြည့်တယ်။မင်းစီမိုက်ပြီးတရားရှိရမယ်ဆိုရင်ရုပ်ကျိုးဆိုင်ရောအာဒီလိုရောကျမ်းမိတ်မှာပုဂ္ဂိုလ်သတ္တဝါဆိုတာမရှိဘူး။အတွေ့အကြုံမှာပြစုပညာပါညာလို့ထင်လိုက်ရင်မဟုတ်ဘူး။ဒါလိမ်မတာမရှိဘူး။ဒီလိုပိန်ချပြီးတော့ကန့်တာပြီးဖယ်ချထားမယ်နော်။ခဏခဏခဏချင်းလည်းနဲ့လဲလို့ထင်တာမဟုတ်ဘူး။ဓမ္မနေတယ်ပိန်ချတာ။ဒါပေါင်းခဲနေတာလေ။ဒိဋ္ဌိကိုဖယ်တယ်။ဒိဋ္ဌိတူဖယ်တယ်လားပြင်းတယ်ဖယ်လား။ဒိဋ္ဌိနဲ့ပြင်းတာကိုဖယ်လိုက်မယ်ဆိုရင်အဲ့ဒီမှာဗာလိုက်ခန္ဓာပရမတ်ကိုပြင်မှာပေါ့ဗျာ။ပေါ့တယ်မင်းခန္ဓာပရမတ်ကိုတွေ့မယ်ဒိဋ္ဌိခွာပညာခွာဒိဋ္ဌိနဲ့ပညာခွာပြီးတော့မှဒိဋ္ဌိခွာမှပေါ့တယ်မှာလဲဆိုအဲ့ဒီဒိဋ္ဌိခွာမှသမာဓိဋ္ဌိညာတိရှင်းကြပါဒိဋ္ဌိခွာမှပါစင်ကြမယ်သမာဓိဋ္ဌိညာတိရှင်းပညာခွာမှပါစင်ကြမယ်ယုံနာခန္ဓာအမြင်ရှင်းကြပဲပြောစမ်းကြည့်မလို့ဒိဋ္ဌိကဘယ်မှာဖုံးဓမ္မဒိဋ္ဌိပေါ်မှာဖုံးပြောစမ်းလို့ဖုံးပင်ဒါကဘယ်မှာဖုံးယုံနာခန္ဓာပေါ်မှာဖုံးဒါဆိုဒိဋ္ဌိနဲ့ပင်ဒါခွာထုတ်လိုက်ရင်ဘာနဲ့ပါချန်တယ်လဲဆိုတော့ခန္ဓာအရှိကိုဉာဏ်နဲ့သိတယ်ရှင်းရှင်းလားသောသောမြတ်တော်ကပြောခဲ့ပြီဒါပေါင်းရှာနေတယ်လေဆိုနိုင်ပန်ရှာနေတာဗျပေါင်းရှာနေတာလေတဲ့ကောင်းမကြီးသောသောမြတ်တော်ကပြောခဲ့ပြီပါဒီဒီနဲ့ခွာပြီးတော့ယုံနာယုံနာဆိုတာအဲ့ဒီမှာအကောင်အထည်တရတ်တန်ပေါ်ဟာနမိတ်အရေးအယောင်နဲ့ရှိနေတာလားဓမ္မမဟုတ်လို့အဲ့ဒီမှာတတိသဘောနဲ့ရှိနေတာလားရုပ်ရဲ့တတိသဘောတဲ့ဘူချင်းအေးချင်းနောက်ပြီးတော့လုံရှားချင်းအတုံးချင်းနောက်ပြီးမာချင်းပြောက်ချင်းယူစီချင်းအဲ့ဒါဟာတခြားလိုက်ရုပ်တက်လိုက်ဘယ်ကလေးမျိုးစီနေမြင်လို့ရရလားဘာနဲ့မှသိလို့ရသိလို့ရတဲ့အဲ့ဒီမှာရုပ်တရားအဲ့ဒီရုပ်တရားကိုအရှိကိုအရှိတိန်ပြောစမ်းပြောစမ်းသေးစီမလဲနဲ့တို့အတိတွေကအကျင့်ပါနေပြီအဆန်းကြိုက်တဲ့စိတ်ကြောင့်ဗန္ဓရာလဲနေတာဘာမှအဆမပါဘူးခန္ဓာမှာယူယူလေးရှိနေတာရှင်းရှင်းလေးသိရတယ်ရုပ်ကနေပေါ်ပြတဲ့အတိုင်းပေါ်ပြရင်ပေါ်ပြတဲ့အတိုင်းပြရမှာပေါ့အခုကအဲ့ဒီငါခုံတာဘလို့ငါခါဘလို့ဆိုဘာကပြီးဒိဋ္ဌိကပြီးငါခုံဆိုတာငါဆိုတာကဒိဋ္ဌိခုံဆိုတာကပညာဒိဋ္ဌိနဲ့ပညာကိုင်းဆုံးရှက်ခတ်သွားတယ်တကယ်တချို့ဆိုတော့ဒိဋ္ဌိကြီးတာကရောချားရရပူကြည့်တာဒိဋ္ဌိငါပူကြည့်တာတကယ်တရားရှိဘုန်းကြီးခဏခဏပြောတယ်နာလားသူကသူနေပြီမဟုတ်ဘူးငါခုံနာလားခုံနာဒိဋ္ဌိကလို့လုံးချုံမဆိုင်တယ်လို့ပြစ်ထားပြီးဒါလေးငိမ့်ငိမ့်လေးစိတ်ကိုရှော့ပြီးကြည့်လိုက်ပေတော့မနာလားနာလိုက်နဲ့ချက်ချင်းတည်လိုက်တယ်ရုပ်နဲ့စိတ်မညီမျှလို့စိတ်မညီမျှလို့ရုပ်ဖောက်ပြန်မှုပြင်းတာစိတ်ကဘာလို့မညီမျှတာလဲဆိုတော့ပြင်းညကတ်တယ်ဒိဋ္ဌိကတ်တယ်ပြင်းညနဲ့ဒိဋ္ဌိကတ်တဲ့အခါကျတော့စိတ်ကမညီမျှတော့ဘူးအတွေ့အထိမျိုးမျိုးနဲ့ခန္ဓာမှာဉာဏ်ဝင်လို့မရဘူးရှိတာကမသိသိလို့မရပါဘူးအတွေ့အထိဆော့ဝင်နေလို့အဲ့ဒါကြောင့်မလို့ကဲတယ်ခဲတယ်ညောင်းတယ်ငါခုနာတာသွားရောရဟုတ်လားကောင်းပြီတို့သူတော်ကောင်းအပေါင်းတို့အဲ့ဒါလေအဲ့ဒါ၄ပါလို့အကုန်လုံးဖယ်ပြီးတော့မှငါမဟုတ်ဘူးရှိရှိတဲ့အတိုင်းတရားပြောစမ်းပြောလားဘာမဟုတ်ရင်ရုပ်ရှိတဲ့လူရုပ်ပဲရှိမှာပေါ့စိတ်ရှိတဲ့လူစိတ်ပဲရှိရမှာပေါ့ရုပ်နဲ့စိတ်တစ်ခုခုရှုကြည့်သွားရင်တခါတည်းရုပ်ရှုလိုက်တခါတည်းနာမ်ရှုလိုက်အဲ့လိုမရဘူးဘာလို့လဲရုပ်ဆိုရုပ်ပြီးပြီးသက်သာရှုပေါ့နာမ်နာမ်ဆိုပြီးပြီးသက်သာရှုပေါ့နာမ်ရှုတဲ့ပုဂ္ဂိုလ်ငါနာမ်ရှုနေတယ်လို့ပိန်ချတာလေကိုယ်ရှိတဲ့ကမ္မထာကိုတင်သိရမယ်ကိုတင်ရွေးချယ်ရမယ်ကိုတင်သိနေတဲ့စွမ်းအားရှိရမယ်ကိုရှိတဲ့ကမ္မထာမှာကိုတင်ကရွေးချယ်နေတဲ့စွမ်းအားမရှိဘူးသိနေတဲ့စွမ်းအားမရှိဘူးဆိုရင်ပြီပြီသက်သာမသိနိုင်ဘူးအဲ့တော့ဘယ်လိုမှမသိနိုင်တော့လုံးသလောက်ရှုပ်တယ်ပေါ့တော်တော်ကြိုင်ရုပ်ရှုလိုက်တော်တော်နေကြိုင်ဝေဒနာရှုလိုက်တော်တော်ကြိုင်စိတ်ရှုလိုက်တော်တော်ကြိုင်တမသဘောအာလာသေးတယ်ဖယားကသတိပဋ္ဌာန်၄ပါးပဲဟောထားလို့တော်သေးတယ်၄ပါးပဲဟောထားလို့ဆယ်ပါးဟောရင်ဆယ်ပါးပါလိုက်ရှုမှာအဲ့ဒီတော့ကတခုဝဲပြီးပြီးပြီလေအဲ့လိုရှိရင်ဘယ်တော့မှနိုင်ပါအနာမစောပါဒါပြောချင်တာ
အဲ့တော့ဘာလို့လဲဆိုတော့တခုတည်းသောအရာကိုပြီးပြီးပြင်းပြင်းရှုကြည့်တဲ့အခါအစကတော့ဘာသိမလဲရုပ်ရှုတဲ့လူရုပ်တွေ့မှာပေါ့စိတ်ရှုတဲ့လူစိတ်တွေ့မှာပေါ့အဲ့တော့ရုပ်ရှုတဲ့လူရုပ်တွေ့တဲ့အချိန်ကကြတော့အဲ့ဒီရုပ်ကိုတွေ့လာပြီဆိုရင်ဘာလို့ရမှာလဲစီစီဆက်ဆက်လေးလာသုံးလာခဲ့တာဘုန်းကြီးကလည်းခဏမပြောဘူးလားအဲ့လိုအဲ့ဒီရစီစက်လေးလာသုံးလာခဲ့တာကြီးတဲ့အခါကျတော့
ตาเลยชุจิยินบวมเนี่ยอ้าทุ่งยินชุจิยินบวมเนี่ยอ้าทุ่งยินอ้าทุ่งยินอ้าทุ่งยินเนี่ยจันตันลาดาละชุกะติตะจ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 
ဖြစ်လာတယ်ညီမြမှာညံဖြစ်တယ်ညံဖြစ်လို့ညံစားအဖြစ်လာတဲ့အခါကျမှနူးညံ့ပင်ဝိတဲ့ရုပ်တရားတွေကိုရှုကြည့်နေတဲ့စွာရှိတာဟာတတိယရှိနေတဲ့ဈာန်လာမှာလည်းနူးညံ့ပင်ဝိလာမှာလားနူးညံ့ပင်ဝိလာတဲ့အရာကိုအဲ့ဒီမှာတတိဝိရိယသမာဓိဒိညာအားနေရှုကြည့်လိုက်တဲ့အခါရှုွက်နဲ့ရှုချက်ရှုခြင်းနဲ့ရှုွက်ရှုွက်နဲ့ရှုချက်ရှုခြင်းရတာပေါ့ပြင်းပုံကြီးဝိရိယဟာတော့ခုနပြောပြီး
ဲဆိုညာမအဲ့အပြည့်လာပါ။အဲ့အပြည့်လာရင်အဲ့အပြည့်လာတဲ့အခါကျတော့ဘူထိုက်တဲ့အိန္ဒြေရှင်းလာတယ်။အိန္ဒြေရှင်းလာတယ်။အိန္ဒြေဆိုတာကဗတိန္ဒြေ၊တိန္ဒြေ၊ဝိရိယန္ဒြေ၊တမတိန္ဒြေ။နောက်တော့ပိဉ္စိန္ဒြေ၊အိန္ဒြေ၅ပါးရှင်းချက်လာတယ်။အင်းဒီငါပါရင့်ကျက်လာတဲ့အခါကျတော့ခိန်ခန့်တည်တတ်သွားတာအဲ့ဒီမှာအာယုန်တွေဆုတ်ဖြဲ့လဲမပြတ်တော့အတွေ့အာယုန်တွေဓမ္မယုန်တွေဘလောက်လာလာဒီဆက်ကအတူဖြစ်သွားတဲ့တော်တော်တော်မရှိဘူးအရင်တော့ကဘာလို့လဲလဲအတွေ့တအားများနေပေမဲ့နောက်ကျတော့အတွေ့တစ်ဖြစ်တစ်ဖြစ်နေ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 သွားအခုချိန်ကျတော့တူးနေချက်ချင်းတည်လိုက်တယ်ရှင်ယေရှုရင်းနဲ့နောက်ကျတော့အဲ့ဒီမှာမဟုတ်လေပြီးနေချက်ချင်းတည်ုံတယ်မကဘဲနဲ့ဒီအင်းဒြေကနေပြီးရှားအမြင်လာတဲ့အခါရှုပ်ပက်လို့ဆိုရတဲ့အာယုံတင်းနေတဲ့ပုံမှာဉာဏ်တင်းနဲ့ရှုပ်ပက်ကိုအဲ့ဒီမှာယုတ်တရားရှုတဲ့ပုံကိုယုတ်တရားရှုတဲ့ပုံကိုကနေပြီးတော့ဘယ်လိုရှုသလဲဒုက္ခဒုက္ခဒုက္ခနဲ့ရှုနေနံတရားရှုတဲ့ပုံကိုလည်းဒီထဲတခါတည်းအပေါင်းဝင်သွားအဲ့ပါဝင်ပါလေယုံနေတာတထဖြစ်သွားတိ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 နဲ့သူရှုွက်နေရှုချက်ပြောရရင်ကွတိကွတိကွတိကဲအဲ့ဒီအချိန်မှာတစိကဒီမှာအင်းဒြေတိတ်နေမြသွားတဲ့အတွက်အတူဖြစ်မှသိတာမဟုတ်ဘူးဘူးတော့မယ်ဆိုသိနေတယ်လို့ဘူးတော့မယ်ဆိုသိနေတာဒီရမယ်ဆိုဘလူးလူးပြီးတာလဲဒီမှမတွေးသေးဘူးဘလူးလူးပြီးတာလဲလို့ပြီးเสียရှိအမှန်ကပြီးနေတာချက်ချင်းပြီးရကနေညာကရင့်ကျက်လာတဲ့အချိန်ကကျပြီးရမယ်လို့သိတယ်ဘလူးပြီးတာလဲရှုပ်ွက်အာယုံပေါ်မှာငြိမ်ငြိမ်မနေချင်တော့လောက်ရှာလာအာဒါဆိုအသေးဖြစ်တော့မှာချက်ချင်းဖန်ကတ်ထားလိုက်တာပြီးရမယ်ဆိုချက်ချင်းပြီးခိလိတာဘလူးနောက်ရှာပါလဲကိလေသာဆိုတာအတွေးအာယုံထဲမှာဝင်ပြီးပုတ်ကပ်ပြီးတော့နှိုက်ဆက်လို့ရတာအခုကိလေသာကိလေသာတွေကိလေသာလို့ပြောတာကအဝိဇ္ဇာတွေတဏှာတွေဒိဋ္ဌိတွေပေါ့ဗျာပါတယ်လေဝိဇ္ဇာတဏှာဒိဋ္ဌိတွေကနေပြီးတော့မှဒီပေါ်ထဲမှာဝင်ရောက်ပြီးလွန်မုန်းနေတာလဲလို့မေးအတွေးအာယုံပဲနော်အခုကျတော့ဒီမှာတရားတတိဝိရိယသမာဓိပညာလို့ဆိုရတယ်ပုံငါးပါးဘုရားဗျာအော်အင်းဒီမှာပါဘာမှမပြောလိုက်အင်းဒီဆိုတာတခြားလားခင်ခံတော့စိတ်ထောက်ပြောတယ်လားအင်းဒီတွေကတိတ်ပြီးတော့ထက်လာတဲ့အခါကျတော့အခြားသောစိုးစိုးမတော့မှပြောတယ်ဒီနေရာလို့ပြောခဲ့တဲ့အဝိဇ္ဇာတဏှာမှာပြီးတော့ဒိဋ္ဌိတွေကနေပြီးတော့ဝင်ရောက်ပြီးတော့လွန်မှုလို့ပြောသူနေရောက်နှစ်ခုကဆန့်ကျင်ဘက်ကိုဗျာရှင်းရလားဆန့်ကျင်ဘက်နော်ဘာလို့အဝိဇ္ဇာတဏှာတိတ်ချိအဲ့ဒါကတဖက်နောက်ပြီးတော့အခုကျတော့ဘူငါးပါးကတဖက်ဘူငါးပါးကသူ့နေရာဝင်ထိုင်လိုက်တာအရင်ကသူတို့နေတဲ့နေရာမှာဝင်ထိုင်လိုက်တာထိုင်ထားပြီးတော့မှအင်းဒြေတွေရင့်ကျက်လာတဲ့အခါကျတော့ခိန်ခဒီတန်သွားတဲ့နေထားမှာရောက်သွားခိန်ခဒီတန်သွားတဲ့နေထားမှာရောက်သွားတဲ့အခါကျတော့အာယုံတွေလာတိုက်ပြီပဲဓမ္မယုံလာတိုက်ပြီပဲပြည့်ပြူးထုံးစံမရှိဘူးမပြည့်စည်သောဘူးဆိုကိလေသာနောက်ဆက်လို့မရတော့
ခင်ခန့်လုံလောက်သွားအဲ့ဒါကြောင့်မလို့တီးနေတာတီးုံတယ်မဟုတ်ပဲနဲ့တီးတော့မယ်ဆိုတဲ့အနေထားတော့တီးနေတယ်တီးတော့မယ်အနေထားအဲ့ဒီအချိန်ကကြတော့ဒီအားတွေကနေတပေါင်းတစီတည်းဖြစ်လာတဲ့အနေထားတစ်ခုစီမပွဲတော့ဘူးဝိရိယသတ္တတတိကသတ္တသမာဓိကသတ္တအဲသမာသင်္ကပ္ပကသတ္တသမာဓိဋ္ဌိသတ္တအဲ့လိုယုံမောချင်းသဘောမဟုတ်တော့ဘူးပေါင်းစည်းချင်းသဘောဖြစ်လာတယ်ရဟန်းရယ်ပေါင်းစည်းခြင်းသဘောဆိုအရင်ကပြောခဲ့ဘူးတယ်ဟုတ်လားဘာလဲဆိုဟင်းချက်နေဥပမာပေါ့ဗျာဟင်းချက်နေဥပမာဆိုတာအကြက်တန်းဟင်းချက်တော့မယ်ဆိုပါစို့ကြက်တန်းဟင်းချက်တယ်ဆိုရင်ကြက်တန်းတစ်ခုတည်းမှမရတာဒီတော့ချင်းအရှင်းမှဆိုရင်ကြက်တန်းဟင်းကကြက်တန်းကနေပြီးတော့မှကြက်တန်းပေါ်မှာဘာထက်တာလဲဆိုတော့ဩကြက်သွန်းနေခန်းချင်းပြီးတဲ့ဂျင်းနေနောက်ပြီးတော့မှမဆလာတွေနောက်ပြီးတော့ဘာလုပ်လဲဆိုစရိကတည်းအော်တခြားတစ်ပါးသောဟင်းအပေတွေပေါ့ဗျာအဲအစီတွေစားတွေငရုတ်တွေအဲ့ဒါအဲယုံမောချင်းအရှင်းမှာတွားပြီးရစ်ကြည့်အရသာတစ်ခုစီကွဲပြတယ်ချက်သားကကြီးတွေစားကနန်းတွေချက်သုံးကစားတယ်နောက်ပြီးတော့ချင်းကလည်းစားတယ်ရှိကအနတ်တမျိုးသူ့အရသာနဲ့သူကွဲနေတာအဲ့ဒါကိုမီးတော့တင်ပြီးတော့မှပေါင်းချက်လိုက်တဲ့အခါတမသမမျှတဲ့အခါကျတော့အရသာတစ်ခုတည်းသောအရသာထွက်လာတယ်။ချက်သားကိုအလုံးအထောက်ကူပေးတယ်လို့ပဲချက်သားဟင်းကောင်းတယ်ဆိုပြီးတော့စီရီစားတဲ့မြုပ်လေးချက်သွင်းနေရတီးချအရသာမကွဲတော့ဘူး။နုနုနတ်ချက်လိုက်တဲ့အခါချက်သားကိုအလုံးအထောက်ကူပေးရမရောက်တော့ဘူးလား။ဒါဆိုပေါင်းချီးချင်းရဲ့တပေါ်ပြောစရာပေါင်းချီးချင်းရဲ့တပေါ်အဲ့ဒီမှာအရသာဟင်းနေပြီလို့ပေါင်းစည်းပြီးတော့ပြီးတော့တင်လိုက်တဲ့အခါနုနုနတ်ဖြစ်တဲ့အခါရတာတခုတည်းဖြစ်သွားသလိုအခုလည်းရှုွက်အာယုံတစ်ခုကြေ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 နဲ့ချင်းချင်းပြီးတော့ပေါင်းစည်းသွားတာမက်ကင်နေပေါင်းစည်းသွားပြောလဲရောဟာတတော်ရင်ဖြစ်သွားတယ်အဲ့ဒီအရှုခံအာယုံနဲ့အရှုမျိုးဆိုတာတော့မကွဲတော့တစ်ဖက်သေးဖြစ်သွားပြီအရှုခံအာယုံလည်းပဲနန္တရာအရှုဉာဏ်ကလည်းနန္တရာရုပ်ကနှူးညံ့သွားလို့နံတိစိတ်တိစိတ်ချင်းရှုတော့ခဲ့တာတိစိတ်တိစိတ်ချင်းရှုတော့တိဉာဏ်မှာမှန်ရှုတဲ့သူရှုတယ်မရှိတော့ဘူးအဲ့တော့ဓမ္မသဘောဓမ္မဆောင်သွားအရှုခံကိုအရှုဉာဏ်နဲ့ကြည့်ကြည့်တဲ့အချိန်မှာကြည့်မှတခုတည်းဖြစ်သွားတာပဲအဲ့ဒီအရှုဉာဏ်ဆိုတာဟာတပေါင်းတဲ့အရှုခံပေါ်မှာတင်လိုက်တဲ့အချိန်ကကျတော့အရှုခံနဲ့အရှုဉာဏ်ဟာတပါးတယ်အရှုခံလည်းနာအရှုဉာဏ်လည်းနာဉာဏ်အချင်းချင်းဖြစ်နေတာဒါဆိုအရှုခံမှန်ပြည့်ရင်အရှုဉာဏ်လည်းပြည့်တယ်ကျေးဇူးရတော့တကယ်တော့ပါစိတ်ညာစိတ်မဟုတ်တော့ဘူးမနှောဝင်နေပေါ်မှာညံပြီးပြီးပြင်းပြင်းထိုင်ပြီးတော့ညံနဲ့မနှောဝင်နေတသားတည်းပဲအဲ့ဒါကိုင်းပြမှုမရှိတော့ဘူးအရှုခံနဲ့အရှုညာအမညာကြီးကြီးလွန်မှုသာတော့မဟုတ်လားရေဒီတော့စိတ်နဲ့စီတစိတ်ဟာတပေါင်းလေးဖြစ်သွားတယ်ရှင်းအောင်ပြတာလို့ရှင်းလိုက်ဘာလို့လဲစိတ်စီတစိတ်စီတစိတ်ကတပေါင်းလေးဖြစ်သွားတာဖြစ်တူပြတူကိုလို့ပြအာဘိဓမ္မာမှာလေးလာကြည့်အဲ့ဒီမှာအာယုံတူနောက်ပြီးတော့မှဘာလဲဖြစ်တာတူပြက်တာတူတယ်အဲ့ဒီမှာဒီစိတ်နဲ့စီတစိတ်စိတ်ဆိုတာကဘာလဲဆိုတော့စောစောကပြောခဲ့တယ်မနှောဝင်နေအဲ့မနှောဝင်နေသည်မနှောဝင်နေပေါ်မှာစီတစိတ်လို့ဆိုရတယ်ညာအာလုံးသည်တပေါင်းတစီတစ်ဖြစ်တော့ဒါဆိုအာယုံဆိုတဲ့ရှုစရာပြည့်နေရှုညာကလည်းပြတ်သွားတခြားတစ်ပြည့်သွားရေကိုဗျဒီမှာသမာဓိအနေနဲ့စကားပြောရမယ်ဆိုတော့အဲ့ကတ္တသမာဓိပြောရမယ်ရောတခုပြီးတော့အာယုံရဲ့ပေါ်မှာရှုစီပြီးတော့တည်နေတာစိတ်ကတခုတည်းအလုံးတပါးတည်းပေါင်းစပ်သွားကိုယ်ပြတာမရှိတော့တဖြည်းဖြည်းလောကကြီးကိုအချင်းချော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 င်းလိုက်တာတခုတည်းကြောက်တော့တယ်ဒီတော့တို့တရားလာတဲ့ငါးစားဆန်ကြည့်ရှုရည်တိုင်များတာလေအတွေးတွေလည်းမှန်တရားလေးလည်းအတွေးတွေဟုတ်ရှုံရှက်ကပလဘောဟောဇလာမောလာအခုဒီနေ့ပြင်မနေတော့ဘူးလားအကျုံးလာတဲ့ပေါ့နံတရားတွေရုပ်တရားတွေလည်းရှုွက်အာယုံခုနကခါကြီးတို့လည်းနာကြိုက်ကြမ်းနဲ့ခုံးကြီးတို့လည်းနာပြမ်းနဲ့ခေါင်းကြီးတို့လည်းမင်းမှတ်ပါလို့လဲဆိုဟိုလူရနေရင်ကြီးတို့လည်းဘူးရနေရှုံးချက်ကိုခါနေတာပဲဘာရှုရမှန်းသိအခုတခုတည်းသောရှုွက်အာယုံတွေကိုရှုကြည့်သွားတဲ့အခါအခုညင်ရင်လာတဲ့ပုံတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ကြုံကြုံပြီးမင်းညံတိမ်မှုရဲ့ပုံမှာရှုွက်ပုံမှာရှုချက်တပါးပဲဖြစ်ဖို့ပဲလို့တာ
ชุบกวนมาชุบเจชุบกวนมาชุบเจกดติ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 จงว่าดาทีพี่ลองไกลอ่ะจริงชงชงว่าเราว่าพี่เราสร้างอาบเสร็จแล้วตอนที่เราเล่นสร้างอาชุบเนี่ยลองจ้างเนี่ยสร้างเพราะฉะนั้นเราดาวชุบเนี่ยลองจ้างเนี่ยเลยดูที่นี่ก็มีวันนั้นเดียร์ดิบชุบเนี่ยลองจ้างเนี่ยสร้างอาดิสิบีดีมาที่นี่ก็เป็นตั้งในรอบเดสร้างอาชุบเวลูดอดดีมา ตอนนี้ดูเลยที่ที่จริงจังนะยังเจ้าเก็บบุหรี่ไปแล้วโอ้มันบลูอ๊อกันเนี่ยวางกุ้งเล็กขนาดเลยบอกที่เชียงมันเนียงเนียงสิเนี่ยตัวเชียงซ่าฮอริมาเจนี่ดีดีมาซ่าอามดีดีลูกออกมาวางกุ้งบีหลังตอนนี้ที่มีเอลิมาตัวเชียงซ่าเนียงเนียงเนี่ยอะไรเชียงซ่าจิเลยเนียงเนี่ยอะไรเชียงซ่าจิเลยเด็กขาดจะต้องไปแล้วบอกว่าเนียงเนี่ยเขามาสู้ซ่าบีโร ตีสองพิมพ์มาสร้างอันนี้สองพิมพ์ตัวละเอริเจนยาจะรับพิมพ์เลยสิออกกับวางกุ้งมีทางลงตัวละเนี่ยตัวละจิลิตตีเลยสร้างอันเดี๋ยวไงวะคุณเล่นทุนนี้ดีสับเลยเอริอุบมาตีเอสเซกันเลยเป็นลีจินลีจินลีจินเนี่ยตัวละตัวนี้วุ่นวายทำอะไรบินยาดีลีจินลีจินลีจินเนี่ยจิลิตตีตัวละ เดี๋ยวไงเหรอแต่ส่วนจิตใจที่ดีสักวันอันยังจิ้วจะคุ้มเท่ากูบ้านเราเองเดี๋ยวไงเหรอแต่ส่วนความคิดเลยสร้างอาความคิดเลยไปสร้างเลยนี่สร้างตกลงจะพิจารณาเนาะนี่สร้างอาดิเอริมาจิตใจที่ดีสร้างอาพิเศษอะไรเช่นกันกิเลสกู ชูมีนี่เนี่ยลองจ้อนอะไรมาชูเป็นเนี่ยชูเจ็ดตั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 ดต
ပြန်ပြီးတော့မှဖြစ်လာစရာအကြောင်းတကယ်မေညာဖြစ်ဖို့ဘာညာလို့လဲမောညာလို့မောညာပြည်မှာဆုံးချင်တဲ့စိတ်အာဒီမှာပေါ့ဒါဆိုရချင်တဲ့စိတ်နဲ့လောက်သွားမှာလားဟိုအနေဆုံးနေရာရောက်တဲ့အခါကျတော့ဆုံးလို့တဲ့စိတ်အာဒီမှာလားဒီခန္ဓာမရှိဘာလို့လဲဒီခန္ဓာကိုဆုံးလို့တဲ့စိတ်စာအာဒီမှာ ရချင်းနေစိတ်နဲ့လှုပ်ရှုပ်သွားတာဆုံးနေနဲ့ဆုံးနေမှာစာအဖြစ်ပဲပြောတယ်ဟုတ်ဆုံးလို့နေနဲ့စာအဖြစ်မှာဉာဏ်ကပုံပြီးကြည့်ရတာကြည့်လာတဲ့အခါကျတော့အာအရာအလုံးဟာကိုလှုပ်တာဒါတစ်ခုမှမရှိတော့ဘူးဆုံးလို့နေနဲ့စာအဖြစ်မှာညီညီမျှမျှကြည့်ကြည့်နဲ့တက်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 ဖြစ်သွားတာတလုံးပဲမှတ်ထားမှာ ဆုံးနေပြီလားမဆုံးနေဘူးလားဆိုတာပဲခန္ဓာပေါ်မှာညှိတွင်နေသေးတယ်ဘယ်တော့မှမရဒီအချိန်မှာသင်္ချင်ပြေသွားလို့ဆိုရတဲ့တတိမျိုးရှိမရတာအသက်နဲ့မဲ့နဲ့လေးတဲ့တတိရှိရမှာအသက်ရှိမလားမဲ့ရှိမလားအသက်ရှိနေမဲ့မရဘူးမဲ့ရှိနေအသေးခါရရမှာတလောက်တတိရှိမရတာဒီမှာဇူးကြောက်ရင်မဲ့မရသေးဘူးကြောက်တဲ့စဉ်ယောနေသေးတယ် ရှင်လားလူချင်းနဲ့အဲ့ဒီမှာမိညာကိုညာရင်းဆိုင်ချင်နေသေးတယ်ဆိုရင်မရသေးပါဘာရောနေလဲလောကရောနေတယ်သာတာရောပါနေတယ်နော်အဲ့တော့ဘယ်နည်းနဲ့သိဘူးအဲ့ဒီတော့တပဝအရှိအတန်းကိုကြည့်ပြီးတည်သွားမှာစာအပြေလာမှာပြောကြရအောင်ပါဆာအလဲရှင်လို့နေနဲ့စာ ยิ่งใต้จีเดยิ่งจีเอ็นน่ะอย่างนี้นอกเปลี่ยนสุดเลยอันนี้อันนี้อย่างนี้นอกเปลี่ยนสุดเลยบ่ลงบ่ลงก็มาดูเฮ้กูน่ะย่อเลยอ๋อลิงเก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 ลิ
ဘုလုံးကိုယ်သမားနဲ့သိတူတာဘုလုံးကိုယ်နဲ့ကခဆအဲဘုလုံးသမားနဲ့သိတူတာကိလေသာနဲ့ကိလေသာကတစ်ဖက်ညာအုပ်စုကတစ်ဖက်ကိလေသာအုပ်စုကတစ်ဖက်အလေကောင်းဘုလုံးဆိုတာခန္ဓာပြောတာဘုလုံးကိုယ်နဲ့မှာအာချနေကြတာပဲသူနိုင်ကိုနိုင်ချနေအာလူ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 တခါရဲချာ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 ရောဖြစ်တော့မဖြစ်တော့မဆိုတော့ဘယ်လိုလုပ်ဖြစ်တော့မလဲတော့တိတ်ထိုက်လိုက်တာသွားပါလေရောကိလေသာဝင်ရောက်ပြီးတော့နောက်ဆက်လိုက်တာအဲ့ဒါပလက်လာဟောတော့ရင်းပြန်အရာကြီးကြီးတယ်နော်ကျွန်ချင်စိတ်မပါစေနဲ့အရာချင်စိတ်မပါစေနဲ့ဆွန့်လို့တဲ့စိတ်ရှားအောင်ပြီမဘောတိဆွန့်ရသလဲဒီဟဲ့တတ်တည်ရှိတယ်မြဲလာရလို့တော့အခုလူကြီးအခုလေးဖေးရရတယ်ဘာလို့တော့ဘောရင်းပြီးနေကြဘာသမောင်းဆောင်တည်တော်ဘောင်းဆောင်ဘောထောင်းတုံးတင်းတန်းကလေးကတည်းကြီးတွက်လို့မရနိုင်အဲ့ဒီတင်ဖြစ်တဲ့ဘဝတည်းမှာပေတုမမေညာမရတဲ့ဘူးရှင်လားပေတုမမေညာရပြီသေးတဲ့ဘဝတဘဝမှမရှိဘူးအဲ့တော့ဒီခုကတော့မေညာဒီခုသေးဒီလိုပါဆိုတော့ဘာလို့ဆိုအမြတ်ချမ်းနေဘာအမြတ်ချမ်းနေမေညာအမြတ်ချမ်းနေအဲ့လောက်ဆွမ်းအပြည့်မှာဝင်လို့ရတာဆွမ်းမကြည့်ဆွမ်းလို့နိုင်တဲ့ဆွမ်းပြောစမ်းဟဲ့ကျတခုဒီတော့အာယုံကိုရှူခြင်းရှူခြင်းရှူခြင်းနဲ့တာဆာလုံးကြီးပြီးပြောနေတာနော်မလေးရလွတ်အောင်လို့တူဝဆာလုံးခေါ်တဲ့ဘုန်းကြီးမဟုတ်ဘူးအဲ့တော့တချို့ကအချင်းကြီးတော့ငါ့ကိုယဟန္တာဖြစ်ပြီလားယဟန္တာမဟုတ်ပါဘူးယဟန္နာပါဗျာတချို့ကငါ့ကိုအဲ့ဒါတချို့ကအချင်းကြီးကယဟန္တာတိတ်ချပြီးငါခေါ်ဘူးနဲ့ထူးတယ်လို့ရတာတော့ခေါ်ဘူးနဲ့ထူးတယ်လို့တပိုင်းတစားပါဗျာတပိုင်းတစားနဲ့ရှိပါသေးတယ်ကမဖြစ်ဘူးမသိဘူးလို့တော့မဆိုးလို့ဘူးဒါပေမဲ့တပိုင်းတစားရှိပြီးတော့တော့အလကောဝဲလေဝဲလေပါဗျာအဆုံးမရောက်သေးပါဗျာအဆုံးမရောက်သေးဘူးဝဲလေလေရှိနေသေးတယ်လောက်ဖို့အများကြီးကြာပါသေးတယ်ဒီတရားဘယ်နဲ့ခေါ်နိုင်မလဲလုံးလုံးခေါ်နိုင်နေတော့နေပေါ့အဲ့တော့ဒီနေချင်းလုံးကဆော်ပြောနေရတယ်သူလည်းတပိုင်းတစားပါဘာကိစ္စမှမဖြစ်သေးဘူးမင်းတို့ဒီရန်ထွက်တာဘောပုစပ်ပုစပ်နဲ့ပြီးတဲ့ဘုက္ခုဒီတာမျိုးပဲဟုတ်တော့ဘုက္ခုချက်တော်ကြီးဗာနာဖွင့်ကြည့်ပလားဘလောက်ကောင်းတော့ဟာဘုက္ခုချက်တော်ရဲ့အဗန်ကြားလျှင်ဂိလိတာတွေထွက်ပြီးကုန်ဆောအဘလောက်ပါလဲဆိုတာသူတို့ကဘာလဲဆိုတာဒီမှာစာနဲ့ညီပြီးဘုက္ခုချက်တော်တရားတွေနောက်ပြီးတော့စာအုပ်လေးဖတ်ဆရာတော်ကြီးဆရာတော်ကြီး22နှစ်လေးလာခဲ့တယ်အေးကြာနေပြီးတော့ညီပြီးတော့မှနားလေရရေပူတဲ့ညီနဲ့ကျင့်ကြတဲ့ချင်းဖြစ်ပါတယ်အထင်မကြီးပါဘူးအဲ့ဒီတော့ကဘာလို့လဲဆိုတဲ့အခါကျတော့ဒီနေရာမှာတဖြည်းဖြည်းရှုွက်တိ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 တော့နှုတ်လန်သွားတူတဘောတူဆောင်တော့လဲတတိလို့ဘာလို့လဲဒီရှိမှန်းဖြစ်လို့ရတာဟုတ်ပြဆင်နဲ့ပြုဆိုင်ရမယ်တတိလို့တို့လောက်တူလုံးသွားတယ်မြင်ထည့်ရင်တော့အဲ့ဒီမှာစွာအားပြည့်အဲ့ဒီမှာဝင်သွားလိုက်မယ်စွာအားမပြည့်စောစောနာတော့လို့တက်ကနေဖြတ်ထုတ်ခါရမယ်အဲ့တော့ဆောင်းအားပြေးလိုက်တော့နောက်ဆုံးရတော့အဲ့ဒီမှာပါလေတော့အဆုံးရှုပ်ွက်နေတဖြည်းတဖြည်းတင်းရင်တင်းရင်တင်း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 ပြီးတော့မှနုံညံတင်းမွေးပြီးတော့အဆုံးရောက်သွားတယ်အရှင်းနေပါလိမ့်မယ်ပြောစမ်းဟဲ့ရောအရှင်းနေပါတေးချာတယ်အရှင်းမမြင်ဘူးချုပ်ရုံကချုပ်သွားတယ်ဆိုတော့ဘာမှမသိဘူးအဲ့ဒါဆိုမောဟနဲ့ချုပ်တာရှိတယ်တမာတိနဲ့ချုပ်တာရှိတယ်ဉာဏ်နဲ့ချုပ်တာရှိတယ်အဲ့တော့အဆုံးရောက်ပိုင်းအရှင်းနဲ့ပြောကြည့်အောင်ပြီးပြီးတော့ကရှင်းရှင်းနဲ့ဒီအရှင်းအလည်းပဲမျိုးရှိတယ်ခေါင်းပြင်ပြင်လို့သွားမြင်တဲ့အမြင်မျိုးရှိတယ်နောက်ပြီးတော့မှဘာလဲဆိုတော့လုံးဝခံပွားခံတာနဲ့ခံတာနဲ့လောကတပါးတဲ့ပေအရာမှရှင်းတာပဲသိရမယ်ရှင်းနေသွားတယ်ဒီလိုနာနေဒီနေရာမှာမရှိဘူးရုပ်ဒီနာနေကျုံနာရှိနေတဲ့ဒါရုပ်တန်းကအတူရှိနေတယ်လို့သူကိုယ်နေသိရင်ကိုယ်နေသိရင်အဲ့ဒါမဟုတ်ဘူးတသားပဲပေါင်းစားသွားမှာပေါ့ကာလအချင်းကာလဆိုတာလည်းမရှိဘူးအဲ့ဒီနေရာမှာရှင်းနေတော့ဆိုတာလည်းမရှိဘူးကိုယ်ပြန်နေတဲ့အရာဘာမှမရှိအောင်ဖြစ်ချင်းဖြစ်ချင်းလည်းမရှိအောင်တသားပဲပေါင်းစားအဲ့ဒီမှာဘုရားဘုရားရှင်ကနေအဲ့ဒါကိုမိပန်ဆိုတာအဲ့ဒါပြောတာတခြားလည်းနေပါလားဟဲ့မိဘတိကွန်ကြီးကိုမရောက်လိုက်ရမလားအဲ့ဒီမိဘကိုဘာလဲဆိုတော့အဲ့ဒီမိဘကိုဘုရားဘုရားရှင်ကနေပြီးတော့စကလုံးတင်ပြီးတော့အမိတ်ရှိတာကမိဘရဲ့သဘောသဘာဝတည်းဘယ်လိုရှိသလဲဆိုတဲ့အခါတုံမြတ်တာ
ဘယ်လိုစိတ်သုံးနေတယ်လို့ပြောတာစိတ်သုံးနေတယ်ဘာစိတ်သုံးနေတာလဲဖြစ်ချင်းပြက်ချင်းတွေမရှိတော့ဘူးစိတ်သုံးသွားဖြစ်ချင်းပြက်ချင်းတွေစိတ်သုံးတယ်ပြောရရင်တော့ဒုက္ခတွေလည်းပဲအလုံးတစ်စက်မှမရှိတော့ဘူးဒုက္ခတွေအလုံးစိတ်သုံးသွားဘာစိတ်သုံးလို့ကြီးဒုက္ခမရှိတော့ဘူးနော်ဒုက္ခတွေပဲဖြစ်တော့ပြီစိတ်သုံးပါလေနောက်တစ်ခုကပါလေဆိုတော့အာယုံနေမစိတ်သုံးပါအဲ့တော့လည်းဆိုတော့အခါကျတော့နိဗ္ဗာန်မှာသုံးရတာအာနိမိတ်တာနမိတ်တွေအရေးအယုံနေမရှိဘူးအပါနိဟိတာလူလာတောင်းတဲ့အရာလဲမရှိဘူးမရှိဘူးမရှိဘူးဆိုလူလာတောင်းတဲ့အရာမရှိတော့ပရမန္တဘောဟနမိတ်အရေးအယုံမရှိဘူးဖြစ်ချင်းချက်ချင်းမရှိဘူးအဲ့ဒါကိုသုံးရတာလို့ပြောတာပဲရှင်းရလားစကလုံးကသုံးလို့ခုကွဲနေပါလေဒါပေမဲ့တဘောတည်းကိုစကလုံးအမျိုးမျိုးတင်ပြီးပြောနေတာပါအာတက်မရှိချင်းတဘောပြောလိုက်ဟဲ့ဘာမရှိကြလဲလို့မေးအာယုံနမိတ်အရေးအယုံတွေမရှိတော့တာဖြစ်ချင်းပြည့်ချင်းတွေမရှိတော့တာလူလားတောင်းတမှုမရှိတော့တောင်းတာချင်းကြောင်းကြချင်းမရှိတော့အလုံးအလူပြည့်တဲ့နေရာပေါ့ဗျာကဲကောင်းပါပြီအဲ့ဒါကိုမက်ပန်ရဲ့တဘောအေးနိုင်ပံရဲ့ကွန်တတိကြတော့ပါဆိုနိုင်စခိုင်နေတယ်နောက်ပြီးတော့တူဝနိုင်စကမြဲတယ်တူဝကခိန်ခန့်တယ်နောက်ပြီးတော့ဘာလဲတော့ဥပလိုက်နဒုက္ခချမ်းသာတိတိနေတယ်နိုင်ပံဆိုတော့မရှိတာလားရှိတာလားဘယ်လိုသဘောနဲ့ရှိနေတာလဲမြဲရှိခိုင်မြဲခြင်းသဘောခိုင်ခန့်ခြင်းသဘောချမ်းသာခြင်းသဘောရှိနေတယ်ရှင်လည်းရှိရလိမ့်။နိုင်ပါမရှိလို့ယူရင်ဗာတိရှိရမှာလဲ။အုံစတဲ့ရှိနေသမော။တကယ်ရှိရဒီလိုရှိနေဆိုဘာဖြစ်သမလဲ။ပတ်ပတ်တိပြောဒီလိုရှိတဲ့အခါလုံးဝမရှိဘူးလို့ပြောတာ။ရှင်လား။အေးနိုင်ပါဆိုတာတကယ်ရှိနေတဲ့အရာဖြစ်တဲ့အတွက်တကယ်လုံးခေါင်းတည်နိုင်ခွင့်ရှိ။နိုင်ပါကိုတခါပဲမြင်ဖို့ပါစေ။ဒါမို့ထားမှုလုံးဝပြောင်းသွားပြီ။အတိအမြင်တွေလုံးဝပြောင်းသွား။ဘဝစိတ်ချသွားပြီ။ပေတော့မှအပေမလားတော့ဘူး။ရှင်လာဟဲ့အဲ့တော့အဲ့ဒီနိဗ္ဗာန်ကအဲ့ဒီမှာဘာလို့လဲအဲ့ဒီနိဗ္ဗာန်ကိုတခါမြင်ဘူးလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘာလဲဆိုတော့အဲ့ဒီမြင်ဘူးတဲ့ပုဂ္ဂိုလ်သောတာပန်လို့နာမည်တက်တာပဲတကယ်တော့နိဗ္ဗာန်ဆိုတာတစ်ချက်လိုက်ရုပ်မှအာလုံးဖြစ်ပြတ်သွားတယ်လိုက်အဲ့တော့ဘုရားဘုရားရှင်ကဥပမာပေးတယ်နားမလည်လို့ခုမှအာတပည့်တော်ငန်တုံးသွားပြီအေးဖြစ်တဲ့နယ်တဲ့မင်းဥပမာနဲ့ပေးမယ်လေကိုရှိခဲ့မှတော့လောင်းနေတဲ့မိရပါမိလေလို့မိတာဟာချင်းကိုဇွတ်လိုက်တော့ချင်းမိဘောရှင်ကြီးကောတော့ဟာကိုဇွတ်လိုက်တော့ဖွဲမိဘောတဲ့မင်းဇွတ်လိုက်ညမိဘောကဲအဲ့ဒီရှင်းစရာမရှိတော့ဘယ်နဲ့သွားမလဲအော်ရှင်းစရာမရှိတော့ဘယ်ရောက်သွားမလဲတဲ့ဘုရားဘုရားရှင်မေးတယ်နော်ဘယ်ရောက်သွားမလဲဆိုဟာရှင်ကြီးကောတော့မအဲ့ဒီရှင်လောင်စရာလောင်စာမရှိတော့ရင်မိလည်းမရှိတော့ဘူးပေါ့တဲ့သူကြည့်တာနော်လောင်စာမရှိရင်မိလည်းမရှိဘူးအေးဒီနေမဲ့ကွာမင်းယဟန္တာဆိုတာကတခြားမဟုတ်သောတာပတိမဲ့စိတ်တယ်တကတကမိမဲ့စိတ်တယ်အနာဂါမိမဲ့စိတ်တယ်အဲ့ဒီမဲ့စိတ်တိုင်းစိတ်တိုင်းဘာတွေပုံဆုံးသွားတယ်လဲဆိုကိလေသာတွေအစင်ပုံသွားတယ်အဲ့ဒီကိလေသာတွေအစင်ပုံသွားတဲ့အခါကျတော့ဘာလဲလဲဆိုအဲ့ဒီမှာနောက်ဆုံးကြတော့ခန္ဓာစသိမ့်ပြီးချုပ်ငိမ့်သွားတာပြောလို့ရပါတော့ဟုတ်ကိလေသာခန္ဓာနဲ့ကိလေသာနှစ်ခုစလုံးချုပ်ဆုံးသွားတာကိုဘာလို့ခေါ်နိုင်ပါပြောလို့ရပါတော့ခန္ဓာနဲ့ကိလေသာနှစ်ခုစလုံးချုပ်ဆုံးသွားတာကိုဘာလို့ခေါ်လောင်စရာလောင်စာမရှိရင်ကျွေးစရာမီးရောရှိအောင်မလားဒါဆိုလောင်မင်းနဲ့လောင်စာအလုံးငိမ့်ပါတာနိုင်ပါမယ်ပေါ့ရှင်းရလားဟာသဘောကျတော့ဗျာဝိစာဩဥပမာကောင်းတော့ဘူးဗျာနော်ဥပမာကောင်းတော့ခုလည်းယဟန္တာဆိုတဲ့နေရာနာမည်အခေါ်တကယ်တော့ယဟန္တာဆိုတာနာမည်ခေါ်ထားတဲ့ဟာဗါလဲမဲ့အရှင်ကနေပြီးတော့မှကိလေသာအရှင်ပယ်တတ်ပြီးတဲ့အခါကျတော့ဒီအဲ့ဒီမှာကိလေသာအလုံးချုပ်ငိမ့်တဲ့ခန္ဓာစလည်းပဲသိမ်းသွားရင်ဗါလဲတော့ညာအတိုက်ပါအောင်တွေးသွားမရှိတော့ဘူးလောကကြီးမှာရှိတဲ့အရာဘာတစ်ခုမှမရှိတော့ယုံနာအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိုင်ပါမှာပြောရရင်ယုံနာအာလုံးဖြစ်ပြက်သုံးချုပ်ဆုံးနိုင်ပါယုံလည်းမရှိတော့ဘူးနာလည်းမရှိတော့ယုံနာတင်မရှိတာလက်ကိနေတာဘာမရှိတော့တာအာလုံးချုပ်ဆုံးတော့ဘာလို့ခေါ်နိုင်ပါဖ
拼亲别亲求松的我都好啊，对的，阿龙求松的我都好，但是拼亲别亲我们自己内管哪里是要交不起啊，可是我们现在为什么了他心啊嘞，他心就够了嘛，碰他嘞，哎呀，我都够了嘛，碰他嘞好，拉下来的路没的，怎么夹到了，怎么夹到？好，碰到嘞，哎呀，都够拉的，你这么白心的路，碰下来的路没的，那不着，拉满你的路，你能抓住不着？忙干的，拉我牛下来的路没的，那不着完了了，你阿妈那要那面，那那张面的图片抓得来的路没？心来的心就够了呀，脑中的都打在那外面，俺我不着，都来也很难找到的呢。谢谢来那一把你说来谢谢来谢谢的那一把哎呀哎呀把夸比记啊哎记夸应该夸比哎呀把我记比多啊看他把他妈我记比多啊别说你了今天呢看他把他妈说比记来的把你啊嘛嘞是亲别亲的哎你是亲别亲的那这个叫做别提了呀没收好嘞也把对没没办谢谢来但是看到了吧这是地了了吧这是地路顶多了吧这是地路能看到我们来了吧这是ये तो जैसा लेख चढ़ देने दे दी माता लेन्दा तो रावो ड्रेंगल लोगे माजे दे दो मम्मी मिले और मम्मा मसाद और दीदी आले के इंठा भी रोट ठेठ तो मंदे दे जो जो नूनू चचा आवाज़ या सिख बाले पास सोचे ने लांसा देंगे मीने ने ये तो सोचे ने जिन्हें जो जब हम आठों निजा वाली कुमारी